ဒီမှာကကျတော့ဆရာကဆက်ပြီးတော့တောင်းမယ်အပိုင်းကဒါဒီ2023 October November series ရဲ့ paper 43ပေါ့နော်အဲ့တော့ဆရာ paper 43 paper 43လေးကိုဆက်ပြီးတော့တောင်းပါမယ်အဲ့တော့ဆရာတို့ဒီမှာဆိုလို့ရှိရင် question number 1မှာကအဓိက theory question လေးနဲ့ဆက်ပြီးတော့လာတော့တွေ့ရလိမ့်မယ်အဲ့တော့ကြည့်မယ်ဆိုလို့ရှိရင် wine of density တတိယဖြစ်ဆရာတို့ကဒီ wine ရဲ့နော် c ရဲ့ density ဒီဘယ်လောက်ရှိမလဲဆိုရင် 0.8 gram per cm ရှိတယ်တဲ့တော့ဆရာတို့ဘယ်လောက်ဖြစ်မလဲဆိုလို့ရှိရင် exponential on the surface of the water of density 1.0 gram per cm ကျဆိုတော့ကျွန်တော်ကဗာလဲဆိုလို့ရှိရင်ဆရာတို့ကရေရှိမယ်ရေကွက်ပေါ့နော်အဲ့တော့ဆရာတို့ကဒီမှာဆိုလို့ရှိရင်ဒါဒီတတိယဖြစ် water ရေလေးအဲ့တော့ဆရာတို့အဲ့ဒီရေပေါ်ကိုဆရာတို့ဘာထည့်ပါလဲဆိုလို့ရှိရင် C လေးထည့်ဒါဆိုလို့ရှိရင်အဲ့နှစ်ခုကကြာတော့တနည်းအားဖြင့် Y ဆန်တော့တော့ two terms တယ်ရေနဲ့ C နဲ့တခုနဲ့တခုရောခြင်းမရှိဘူးတဲ့ဒါဆိုလို့ရှိရင်ဆရာတို့ဒီအလွာကြာတော့ဒါဒီ C ပေါ့တနည်းအားဖြင့်ပြောမယ်ဆိုတော့ Y ဒါဆိုလို့ရှိရင်ဆရာတို့မေးထားတာကကြာတော့ describe and explain the final position of the oil relative to the water တော့ပေါ့လေဆိုလို့ကျွန်တော်ကဆရာတို့ဒီက C နဲ့ရေတို့ရဲ့အဓိကသူတို့ရဲ့ဆက်နွယ်မှုဘလို့များဖြစ်သွားမယ်တဲ့ကျင်းနေတာဒီနှစ်ခုဒီရောလာဆိုရင်မရောနောက်ထပ်တစ်ချက်ကကြောက် point ရဲ့ density နဲ့ဆရာတို့ water ရဲ့ density ကိုနှိုင်းရှင်မယ်ဆိုရင် point ရဲ့ density ကနည်းတယ်ဒါကြောင့်မလို့ကျင်းနေတာသူက float ဖြစ်နေဘောလုံးပေါ်နေမယ်လို့ပြောလို့ရကဲဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုဘလို့ဖြစ်မယ်ဆိုလို့ရှိရင် point C ရဆိုလို့ရှိရင် float on the waterတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် CD ရေပေါ်မှာပေါ်နေပါလိမ့်မယ်ဒါသူ့ရဲ့ discretion ကိုဟောပြသွားတယ်အဲ့ဒါကိုဘာကြောင့် तू က float ဖြစ်တာလဲဆိုတော့ဆရာတို့ပြန်ပြီးတော့ explain လုပ်ခိုင်း explain လုပ်ခိုင်းတော့ဆရာတို့လွဲပါတယ်ကွာဒီမှာလည်းပဲပေးချက်တွေပေးထားတယ်ဆိုတော့ oil ရဲ့ density ဟာဆိုလို့ရှိရင်ရေရဲ့ density ကဘာဖြစ်လို့လဲဆိုရင်နည်းတဲ့အတွက်ကြောင့်ဒါကြောင့်မို့ဆရာတို့က oil has lower density than water ပြောမယ်ဆိုလို့ရှိရင်ဆရာတို့ CDရေထက်ဘာဖြစ်လို့လဲဆိုလို့ရှိရင်တိတ်သီးမှုနည်းတဲ့အတွက်ကြောင့် density နည်းတဲ့အတွက်ကြောင့်သူဒီ float ဘောလုံးပေါ်အခြေအနေဖြစ်ပါတယ်ဒါပဲပြီးသွားပြီကဲဒါဆိုလို့ရှိရင်ဆရာတို့ကနောက်ထပ်တစ်ချက်ကကြတော့ဘာလာမလဲဆိုလို့ရှိရင် question number b irregular shape solid object ပုံမှန်ပုံတန်အရွယ်ဆောင်မရှိတဲ့အရာဝတ္ထုတစ်ခုရဲ့ density ကဘယ်လောက်ရှိတယ်ဆိုလို့ရှိရင် 2.7 gram per cm ကျရှိတယ်ဒါဆိုလို့ရှိရင်ဆရာတို့ကိုမေးထားတာကဘာမေးထားလဲဆိုလို့ရှိရင်Describe a method to measure the volume of the irregular shaped solid object. ဒီလိုမျိုးဆရာတို့ပုံမှန်ပုံတရံအရွယ်ဆောင်ပုံမှန်ပုံတရံမဟုတ်တဲ့ဝတ္ထုတစ်ခုကိုသူ့ရဲ့ volume ကိုတိုင်းမယ်ဆိုရင်ဘယ်လိုတိုင်းလဲဆိုတဲ့နည်းလေးကိုရှာလို့ပါတယ်အဓိကတော့ဆရာတို့ကဘာကိုသုံးပါလဲဆိုလို့ရှိရင် measuring cylinder contained with water ရေထည့်ထားတဲ့ measuring cylinder လေးကိုသုံးပါမယ်ကဲတော့အဲ့တော့ပြောမယ်ဆိုလို့ရှိရင်ဆရာတို့ကဒီမှာဒီ measuring cylinder ရှိမယ်အဲ့ measuring cylinder ထဲမှာဆရာတို့ဘာဖြည့်ထားပြီဆိုရင်ရေဖြည့်ထားကြည့်ပြထားဒါဆိုလို့ရှိရင်သူ့ရဲ့ဆရာတို့ကအရင်ဆုံးဘာကိုမှတ်ထားမလဲဆိုလို့ရှိရင် initial volume ကိုမှတ်ထားနော် initial volume ကိုမှတ်ထားအဲ့တော့လေပြီးလိုက်ပြီးရောဆရာတို့ကဘာလုပ်မလဲဆိုလို့ရှိရင်ဒီခွက်သေးကို irregularly shaped solid object ကိုထည့်ပြီအဲ့တော့ဆိုကြပါလို့ဒီလိုလားမယ်ကဲဒါဆိုရေးအရာဝတ္ထုကိုဆရာတို့ကထည့်လိုက်ပြီဆိုတာနဲ့နော်ဒီ object ကိုထည့်လိုက်ပြီဆိုတာနဲ့ဒီအရေးရဲ့မျက်နှာပြင်ကဘာဖြစ်တာလဲဆိုလို့ရှိရင်မြင်တာလားဒါဒီတနည်းအားဖြင့်ပြောမယ်ဆိုရင်ဒီအပိုင်းဟာဒါဒီ final position of final volume ကိုပြောလို့ရတယ်ဒါပေမဲ့ဆရာတို့က final volume နဲ့ရနေပြီ initial volume ကိုနှုတ်ချလိုက်ဆိုလို့ရှိရင်ဒီအရာဝတ္ထုရဲ့ volume ကိုမရဘူးလားဆိုရင်ရပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုဘာလို့ပြောမလဲဆိုလို့ရှိရင်ပထမအဆုံးတစ်ချက်လာမှာက to measure the error to measure the volume of object ဝတ္ထုရဲ့ volume ကိုတိုင်းတာဖို့အတွက်ဆိုလို့ရှိရင် use the measuring cylinder contained with water error use the measuringcylinder contained with water ရေထည့်ထားတဲ့
မရှောင်နေစနေနာလေးကိုအသုံးပြုပါမယ်အဲ့တော့ဆရာတို့ကပထမဆုံးအနေနဲ့ဘာလို့ဟောမလဲဆိုလို့ရှိရင် measure တိုင်းထားမယ် the initial volumeThe initial volume of water. Here, the initial volume of matter. And so, here we have to say, and place the object in it. Now, we have to put it in. And so, we have to put it in the solution. Here we have to put it in the solution. Measure.The final temperature. Final volume. And measure the final volume of water. CF49, final volume of time. And a bit of mass here will follow the solution. Measure the change in volume or different volume. So, you know, volume down the jingle that shall I make solution. Power yashi down this world. Do you have to be a volume yashi down?procedure တစ်ချက်လေးစီးလေးရေးပြီးလားအဆင်ပြေသွားပြီနောက်ဆုံးမေးခွန်းတော့ဆရာပို့လို့တော့ပြပါသေးတယ်ဒီအရာဝတ္ထုရဲ့ volume ဘယ်လောက်လို့ပြီးထားလဲဆိုလို့ရှိရင် 83 cm ကျူးရှိတယ် volume ကနောက်ဆုံးဆရာတို့ mass ကိုမေးတယ်အဲ့အရာဝတ္ထုရဲ့ mass ကိုမေးတယ်ဒါဆိုလို့ရှိရင်ဆရာတို့ rho equal to mib ရလိုချင်တာဘာလို့လိုချင်တာလဲဆိုရင် m ကိုလိုချင်တာ m equal to rho v ဒါဆိုလို့ရှိရင်ဆရာတို့ rho တန်ဖိုးစီဘယ်လောက်လဲဆိုလို့ရှိရင်ဆရာတို့ 2.7times v တမွားကြတော့ဆီရိုဘယ်လောက်လဲဆိုလို့ရှိရင် 83 ကဲဒါဆိုလို့ရှိရင်ဆီရိုသူ့ကိုရှင်းကြည့်လိုက်မယ်ရှင်းကြည့်လိုက်မယ်ဆိုလို့ရှိရင် 2.7 times 83ရှင်းလိုက်မယ်ဆိုလို့ရှိရင်ဆီရိုက 224.1 ဆို224ထွက်လာမှာကဘာနဲ့ပဲထွက်မှာလဲဆိုလို့ရှိရင်ဆီရို gram နဲ့ပဲထွက်ပါလိမ့်မယ်ဘာကြောင့်ဆီရို gram နဲ့ထွက်တယ်လို့ပြောတာလဲဆိုလို့ရှိရင် density ရဲ့ unit က gram per cm cube volume ကကြတော့ cm cube cm cm cube ကြီးသွားတဲ့အတွက်ကြောင့် gram နဲ့ထွက်တာဒါကြောင့်224 grams ဆိုပြီးတော့မှာဒါဆိုလို့ရှိရင်တော့ဆရာတို့ question number 1ရဲ့ခုနမှတ်တမ်းလေးရရှိလို့သွားပါတယ် question number 2ကကြတော့ဆရာတို့ Hooke's law နဲ့သက်ဆိုင်တဲ့ question လေးလို့ပြောလို့ရတယ် a graph that shows how the extension of the spring varies with a load suspended from it ဆိုလို့ကျွန်တော်ကဘာလဲဆိုလို့ရှိရင်ဆရာတို့က separate လေးတစ်ခုရှိတယ်အဲ့ separate တခုမှာလှုပ်ချိတ်မယ်အခဲကဆရာတို့ကလှုပ်သည်များလာမယ်ဆိုလို့ရှိရင်သူ့ရဲ့ extension ကလည်းပဲပို့ပြီးတော့ပါဖြစ်လာမယ်ဆိုရင်များလာဒါလေးကိုပေါ်ပြရဲခွဲเนาะအဲ့ဒါဆိုရင်ဆရာတို့ဒီမှာအရင်ဆုံးမေးထားတာကဘာမေးထားလဲဆိုလို့ရှိရင် determine the spring constant spring constant ကိုဆရာတို့ k နဲ့သုံးတယ်ဒါဆိုလို့ရှိရင်ဆရာတို့က Hooke's law formula ရ f is equal to kh ဒါဆို k ကိုလိုချင်တာ k equal to fi h f ကဘယ်လောက်လဲဆိုလို့ရှိရင်ဆရာတို့ force ဒီလောက်နေအတူတူ14 x ကကြတော့ဆရာတို့ extension ဒီဘယ်လောက်လဲဆိုလို့ရှိရင် 4 ရှင်းလိုက်မယ်ဆိုရင်ဘယ်လောက်ရမလဲဆိုလို့ရှိရင် 3.5 unit ထည့်တဲ့အခါမှာတစ်ချက်သတိထားရမှာဒီဘာလဲဆိုရင် force ရဲ့ unit က newton extension ရဲ့ unit က centimeter ဒါကြောင့်မလို့ဆရာတို့က newton ပေါ့ centimeter ဆရာကြီး centimeter နဲ့ meter ပြောင်းပြီးတော့တွက်လို့မရအောင်လားဆိုရတယ်အဲ့ကျအထည်တစ်မျိုးထွက်ပါလိမ့်မယ်အဲ့ကျ newton မှာ meter ဆိုပြီးတော့လာလိမ့်ဒါကြောင့်မလို့3.5 newton per centimeter ဥစားပြောလို့ရှိရင်တော့အများနဲ့ formula လေးရေးပြင်ပို့ပြီးတော့အစီအပြေပါတယ်အဲ့ဒါပြီးပြီဆိုတော့နောက်ထပ်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင် max the limits of proportionality limits of proportionality အမှတ်ကိုမေးတယ်နောက်ပြီးအဲ့ဒီနေရာမှာဆီလို့ a လို့ထားတယ်အဲ့တော့ဆီကမြင်းညောင်းတစ်ခုဆွဲမယ်မြင်းညောင်းတစ်ခုဆွဲပြီးတော့လောမှာ straight line အတိုင်းဖြစ်နေတဲ့နေရာရဲ့အစုံအမှတ်အဲ့ဒီနေရာလေးကိုဆီလို့ဘာလို့ထားမလဲဆိုရင်အဲ့လိုထားဒါဆိုလို့ရှိရင်ပြောချင်တာကဆရာတို့ဒီမီးကလို့လားဆိုရင်မလို့ပါဘူးအဲ့တော့ဖြတ်ချလိုက်ပြီးတော့ပြီးထားပါအဲ့ဒါပြီးပြီဆိုလို့ရှိရင်ဆရာတို့နောက်ထပ်တစ်ခုနောက်ထပ်တစ်ခုကကျတော့ဘာလာမလဲဆိုလို့ရှိရင်အကောင် travel as a constant speed ပြောမယ်ဆိုလို့ရှိရင်ဒီကား constant speed နဲ့သွားနေတာ around the corner a on the road ကိုသုံးမှာဒါဆိုလို့ရှိရင်ဒီ line ကိုရသူကနှစ်ခုရှိတယ် corner a နဲ့ corner b ဆိုပြီးတော့နှစ်ခုရှိတယ်corner a ကိုလက်ရှိအခြေအနေမှာဒီကရောက်အဲ့တော့ဆရာတို့ကိုမေးလာတာကဘာမေးလာလဲဆိုလို့ရှိရင် mark an arrow the direction of the resultant force acting on the car အ
as it's traveled around the corner A. Corner A ဒီကရောက်နေတဲ့အခါမှာသူ့ရဲ့ resonant force တွေဘယ်ဥတည်နေလဲ။ဒါဒီတတိယဖြစ် circular motion စောင့်ဝိုင်းပုံနဲ့လဲပတ်မှုမှာဆိုလို့ရှိရင်ဆရာတို့လမ်းအချို့အကွေပဲဖြစ်ဖြစ်စောင့်ဝိုင်းပုံနဲ့လမ်းကြောင်းမှာပဲဖြစ်ဖြစ်သူ့ရဲ့ force ကဆိုလို့ရှိရင်အမြဲတမ်းဘယ်ဥတည်လဲဆိုလို့ရှိရင် sign of the cycle စောင့်ဝိုင်းရဲ့ level တဲ့ဥတည်နေ။အဲ့ဒီတော့ဆရာတို့ကဒီမှာလည်းပဲထုံနေလို့အောင်မယ်။သူက sign of the ဒီမှာဆိုလို့ရှိရင်တော့ cuff ဒီ cuff ရဲ့ level ကိုတဲ့တဲ့ဥတည်အဲ့တော့ကိုရီးယားမှားနိုင်တာကဘယ်လိုမှားနိုင်လဲဆိုလို့ရှိရင်ဒီအလေကြီးကိုသွားပြီးတော့ဆွဲလိုက်မှားပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဆရာတို့က direction of force အားရဲ့ဥတီချက်ဟာဆိုလို့ရှိရင် direction of the motion ကျွေးလျောင်းမှုဥတီချက်နဲ့တခုနဲ့တခုဘာဖြစ်နေရမှာဆိုရင် perpendicular လာ။နောက်မှကြာမှရတယ်။ဒါကြောင့်မို့ဆရာတို့ကဆွဲမယ်ဆိုလို့ရှိရင်ဒီလိုမျိုးလေးဆွဲပြရအောင်နော်။အဲ့ဒီမှာဆရာတို့မျှောင်းလေးထိုးပြီးရပါမယ်။ပြီးတော့ဒါပဲ။မှားတဲ့ဟာလေးကိုတခါလေးအရင်ကြိုးပြီးပြောခဲ့တယ်။ကဲအဲ့ဒါလည်းပြောလဲပြောပြီးတော့ဆက်ပြီးတော့ပြောရအောင် corner a နဲ့ corner b တို့ရဲ့နှိုင်းယှဉ်ချက်ပါလေ corner b has a smaller radius than corner a corner b ဟာ corner a ထက် radius ပိုပြီးတော့နည်းတယ်အခါမှမနည်းဘူးတဲ့မနည်းမောင်းနေလာပါပြီပေါ့နော်ဒါဆိုလို့ရှိရင် the car travel as a safe speed around corner b as around corner a corner a နဲ့ corner b မှာဒီမောင်းနေတဲ့ကားက speed of 2လေဒါပေမဲ့ तू မေးထားတာကဘာမေးထားလဲဆိုလို့ရှိရင် state how the resultant force change due to the car traveling around a corner of a smaller radius အကယ်၍ဆရာတို့ radius နည်းသွားမယ် corner b က radius နည်းမယ်အချင်းနည်းမယ်ဆိုလို့ရှိရင်သူ့ရဲ့ force ကဘာဖြစ်သွားမလဲအဲ့တော့ပြောမယ်ဆိုလို့ရှိရင်ဆရာတို့က centripetal force or resultant force မှာ F is equal to ma တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်နောက်ထပ် formula ကကျတော့ centripetal force ရဲ့ formula ပြီးf square by အာဒါကကြတော့ဆရာတို့တစ်စိမ့်ညံ့သွားအကယ်၍သာဆရာတို့ကတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် radius တိပို့ပြီးတော့နည်းလေပြီ force ကပို့ပြီးတော့များလေပြီ radius တိပို့ပြီးတော့များလေပြီ force ကပို့ပြီးတော့နည်းလေပြီတနည်းအားဖြင့် radius ကနည်းရင် force ကများမယ် inversely proportional ပြောင်းပြန်ချိုးကြပါတယ်ဒါကြောင့်သူရဲ့ resultant force ကဘာဖြစ်သွားမလဲဆိုရင် corner b ရောက်သွားတဲ့အခါမှာဆိုရင်ဘာကြောင့် corner b လို့ဆရာသုံးတာလဲဆိုလို့ရှိရင် corner of a smaller radius လို့သုံးတာလေတော့ကျွန်တော် corner b လို့သုံး corner b မှာဆိုရင်သူ့ရဲ့ force ကဘာဖြစ်သွားမလဲဆိုရင် increase ဖြစ်သွားပါလိမ့်မယ်ဒါကြောင့်လို့ဆရာတို့ကသူ့ကိုဘယ်လိုရေးမလဲဆိုလို့ရှိရင် the resultant force အဲ့တော့ resultant force ဟာဆိုရင် increase တိုးသွားပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ဆရာတို့ question number 2ရဲ့ခွန်းနံပါတ်တိုင်းပြီးတော့ဆရာတို့ question number 3တွေကိုစာပြီးတော့ကြည့်အောင် question number 3မှာကတော့ a point throws a ball as an object in a fairground ဆရာတို့ fairground ပုံမှာရှိတဲ့ဝတ္ထုတစ်ခုလေးဝတ္ထုလေးတစ်ခုကိုဘောလုံးလေးနဲ့လှမ်းပစ်လိုက်ဒါဆိုလို့ရှိရင်ဆရာတို့အရင်ဆုံးပြီးထားတာကဒီဘောလုံးလေးရဲ့ mass ဒီ the ball has a mass of 190 grams and travel horizontally with a constant speed of 6.9 meter per second ဒါဆိုရင်ဒီဘောလုံးရဲ့ momentum ကိုမေးကြတော့ဆိုလို့ရှိရင်ဆရာတို့က momentum ကိုမေးတဲ့အတွက်ကြောင့် p = mv နဲ့တန်းပြီးတော့တွက်လိုက်ရမယ်သူရဲ့ mass ဒီဘယ်လောက်လဲဆိုလို့ရှိရင် 190 gram gram ကနေပြီးတော့ဆရာတို့ကဘာလုပ်ပေးရမလဲဆိုလို့ရှိရင် kilogram ပြောင်းတဲ့အခါမှာ 1-2-3 ဆိုတော့ 0.19 ဆိုပြီးတော့ရောက်ဒီနေရာချင်း kilogram ရောက်ဒါကြောင့်မစီရတော့ 0.19 into 6.9 meter per second. ခေတ်အဆလို့ရှိရင်ဆရာတို့သူ့ကိုရှင်းပါမယ်။အဲ့တော့သူ့ကိုရှင်းမယ်ဆိုရင် 0.19 into 6.9 ရှင်းလိုက်မယ်ဆိုလို့ရှိရင် 1.311 ဆိုပြီးတော့ရတယ်။ဒါကြောင့်မစီရ 1.3 လို့ပဲအနည်းဆုံးဆိုလိုက်။သူ့ရဲ့ unit က kilogram meter per second. ခေတ်အဆလို့ရှိရင်ဆရာတို့အဲ့ဒီမှာဖြည့်လိုက်ရတယ်။ 1.3 kilogram meter per second lavi number b လေးအရေးကြီးပြီအဲ့ဒါကဘာလဲဆိုလို့ရှိရင်ဆရာတို့က after hitting the object ဒီရဝတ္ထုကိုဆရာတို့ဘောလုံးနဲ့ပြစ်ပြီးသွားပြီပြစ်ပြီးတဲ့အခါမှာ the ball bounce back ပြန်ပြီးတော့ဘာဖြစ်မှာလဲဆိုရင် can ဆိုလိုချင်တာကဒီဘောလုံးလေးကဒီရဝတ္ထုကိုထိသွားတယ်ထိပြီးတဲ့အခါမှာအဲ့ဒီရဝတ္ထုလေးကပြန်ကပ် direction တူလားဆိုရင်မတူတော့ဘူး direction မတူဆိုလို့ရှိရင်ဆရာတို့အပေါင်းအနှုတ်တွေစဉ်းစားပြီ
to the right ညာဘက်အချမ်းဆိုရင် plus to the left ဘယ်ဘက်အချမ်းဆိုရင် minus ဒီလိုစဉ်းစားအဲ့တော့ say straight back with the speed of ဘယ်လောက်လဲဆိုလို့ရှိရင် 1.5 meter per second ဒါဆိုရင်သူကပြန်ထွက်လာမယ်သွားတော့ကကြတော့ဘယ်လောက်နဲ့သွားထားတာလဲဆိုလို့ရှိရင်အမ်6.9 meter per second နဲ့သွားတာပြန်ကန်လာတဲ့ခါမှာဘယ်လောက်နဲ့ပြန်ကန်လာလဲဆိုလို့ရှိရင် 1.5 meter per second နဲ့ပြန်ကန်လာတယ်ဒါဆိုလို့ရှိရင် the object has a mass of 1.8 kg ဒါဆိုလို့ရှိရင်ဆရာတို့ဒီအရာဝတ္ထုရဲ့ mass ကဘယ်လောက်လဲဆိုလို့ရှိရင် 1.8 kg ကရှိခဲ့မယ်ဆိုရင်မေးထားတာက speed of the object after it is hit by the ball ဒီဘောလုံးနဲ့ဝတ္ထုကိုရိုက်ပြီးတဲ့အခါမှာဖြစ်ပြီးတဲ့အခါမှာဒီအရာဝတ္ထုရဲ့ speed ကဘယ်လောက်များဖြစ်မလဲတဲ့ဒါဆိုလို့ရှိရင်ဆရာတို့ကကျင်းနေတာကဘာနဲ့စဉ်းစားပြီးတော့တွက်ရတော့လဲဆိုလို့ရှိရင် loss of conservation ဆိုတော့ moment နဲ့ moment နဲ့တကယ်ညနေမှာနဲ့တွက်ရလိမ့်ဒါကြောင့်လို့ဆရာတို့က moment and before college မတိုက်ခင်မှာရှိတဲ့စုစုပေါ့အဟုတ်လीတနည်းအားဖြင့် moment and after college တိုက်ပြီးတဲ့အခါမှာဖြစ်ပေါ်တဲ့စုစုပေါင်းဟုံနေဘာဖြစ်လဲဆိုရင်ညီးဒါဆိုလို့ရှိရင်ဆရာတို့ကမတိုက်ခင်မှာဆိုလို့ရှိရင်ဘောလုံးကိုကြတော့ဆရာ PB လို့သုံးမယ် object ကိုကြတော့ဆရာ PO လို့သုံးတိုက်ပြီးတဲ့အခါမှာလည်းပဲဘောလုံးရဲ့ momentum PB ရဲ့နောက်တစ်ခါကြတော့ဆရာတို့က object ရဲ့ momentum ဒီလိုလားနောက်ခုမတူအောင်ဆရာ brighter ဟာဒါဆိုလို့ရှိရင်ဆရာတို့ဘောလုံးရဲ့ momentum ကကြတော့မပြစ်ခင်မှာတော့ကြတော့ဘယ်လောက်ရှိလဲဆို 1.3 ရှိတယ်အပေါ်မှာဆရာတို့သုံးခဲ့ပြီးပါဒီအဖြစ်ကိုပြန်ယူမှာဒါဆိုလို့ရှိရင်ဆရာတို့က object ကကြတော့မပြည့်ခင်ပါဆိုလို့ရှိရင် तू ကဘာဖြစ်နေလဲဆိုရင် stationary ရက်နေအဲ့တော့ तू ရဲ့ speed က0 meter per second ဖြစ်နေတဲ့အတွက်ကြောင့် तू ရဲ့ momentum ကလည်းဘယ်လောက်ဖြစ်ရလဲဆိုရင် 0 ပဲဒါကြောင့်မဆရာအဲ့ဒီနေရာမှာဘာထည့်ဦးလဲဆိုရင် 0 ထည့်လိုက်ကဲဒါဆိုလို့ရှိရင်ပြစ်ပြီးတဲ့အခါမှာဆိုလို့ရှိရင် D ကဘောလုံးရဲ့ momentum ကအသစ်ဖြစ်သွားပြီဒါပေမဲ့ဘောလုံးရဲ့ mass ကတော့ပြောင်းလဲခြင်းရှိလားဆိုရင်မရှိဘူး0.19 ဒါပေမဲ့သူ့ရဲ့ speed ကိုတော့တစ်ချက်သတိထားရတယ်ပြစ်ပြီးတဲ့အခါမှာသူ့ရဲ့ speed က 1.5 meter per second ဒါပေမဲ့သူ့ရဲ့ direction ကတူလားဆိုလို့ရှိရင်မတူပါဘူး opposite direction ဖြစ်နေအဲ့တော့ opposite direction ဖြစ်နေတဲ့အတွက်ဆရာသူ့ကိုဘာတက်ရှင် minus တက်ပြရတယ် -1.5 ဒီလိုလားအဲ့တော့ပြီးတော့မှဆရာတို့ object ရဲ့ mass ဒီဘယ်လောက်လဲဆိုလို့ရှိရင် 1.8 ဖြစ်ပြီးတော့သူ့ရဲ့ freedom ကိုရှာခိုင်းပါမယ်။ဒါဆိုလို့ရှိရင်ဆရာက 1.3 equal to minus ဒီအရလေးကိုဆရာရှင်းနိုင်တယ်အရင်ဆုံး 0.19 times 1.5 ရှင်းမယ်ဆိုလို့ရှိရင် 0.285 plus 1.8 v ဒါဆိုလို့ရှိရင်ဆရာ v တန်ဖို့ရှာလိုက်တော့ဒီကကျတော့ 1.3 plus 0.285 divided by 1.8 ရှင်းလိုက်မယ်ဆိုလို့ရှိရင်ဆရာတို့ 0.88 ဆိုပြီးတော့ရပါမီတာပါစက္ကန့်ဒါကြောင့်မဆရာတို့သူ့ရဲ့အဖြေက 0.88 မီတာပါစက္ကန့်ဆိုပြီးတော့ဖြစ်သွားတယ်ဒါဆိုလို့ရှိရင်ဆရာတို့တခုပြီးသွားပြီအဲ့ဒါလည်းပြီးလဲပြီးရောလာပါဘူးဒါဟာပါလဲဆိုလို့ရှိရင်တော့ the kinetic energy of the ball ဒီဘောလုံးရဲ့ kinetic energy ကဆိုလို့ရှိရင် 4.82 before the collision မတိုက်ခင်မှာဒီဘောလုံးရဲ့ kinetic energy ကဆိုလို့ရှိရင် 4.5 joule ရှိပြီးတော့တိုက်ပြီးတဲ့အခါမှာဆိုလို့ရှိရင်တော့ 0.2 joule after the collision တိုက်ပြီးတဲ့အခါမှာဆိုလို့ရှိရင်သူက 0.2 joule ဖြစ်နေပြောင်းနေသွားတယ်။ဒါဆိုလို့ရှိရင် तू ကမေးထားတာကဘလို့မေးထားလဲဆိုလို့ရှိရင် change in total kinetic energy of the ball and object during the collision တိုက်ခတ်နေစဉ်အတော်တွင်းမှာဒီရောက်ဝတ္ထုနဲ့ဘောလုံးနဲ့စုစုပေါင်း kinetic energy ကဘလောက်ပြောင်းလဲသွားမလဲဆိုပြီးတော့ဆရာတို့ကမေးတယ်ဒါဆိုလို့ရှိရင်ဆရာတို့ကသူကကျင်းနေတာကဒီဘောလုံးအတွက်အရင်တော့ kinetic energy ကိုစရှာ for ball ဘောလုံးက kinetic energy ကိုရှာမယ်ဆိုလို့ရှိရင် ke equal to half mv square ဒါဆိုလို့ရှိရင်ဆရာတို့က half into ဘောလုံးရဲ့ mass ဒီဘလောက်လဲဆိုလို့ရှိရင်ဆရာတို့အပေါ်မှာပြန်ကြည့် 0.1 ဒါအဲ့တော့ 0.19 into ဒါဆိုရင်ဆရာတို့ကသူ့ရဲ့
တိုက်ပြီးတဲ့အခါမှာသူ့ရဲ့ speaker ဘလောက်ဖြစ်သွားမလဲဆိုလို့ရှိရင်သူ့ရဲ့ speaker တိုက်ပြီးတဲ့အခါမှာ 1.5 ဖြစ်သွား။ဒါပေမဲ့ဒီမှာတော့ minus တွေ plus တွေထည့်စင်းစားကြလို့ 1.5 square ကဲဒါဆိုရင်ဆက်လို့သူ့ကိုအရင်ဆုံးရှင်းလိုက်။ 1.5 into 1.5 into 0.19 divided by 2ရှင်းရမယ်ဆိုလို့ရှိရင် 0.21 ရ joule ပေါ့ကဲဒါဆိုရင်နောက်ထပ်တစ်ခုကကျတော့ဘာလာမလဲဆိုလို့ရှိရင် for object ဝိတုအဲ့တော့ဆရာတို့ကဒီမှာဆိုလို့ရှိရင်သူ့ရဲ့ဝိတုဟာတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် ke equal to half mv square အဲ့တော့ half က half ပဲ object ရဲ့ mass ဒီဘလောက်လဲဆိုလို့ရှိရင်အပေါ်မှာပေးထားတာပါဆရာတို့က 1.8အဲ့တော့ 1.8 ဒါဆိုရင်ဆရာတို့သူ့ရဲ့ v ကကြတော့ v ကတိုက်ပြီးတဲ့အခါမှာဆိုအပွားရထားတာ 0.88 အဲ့တော့ 0.88 square ကဲဒါဆိုရင်ဆရာတို့သူ့ကိုရှင်း 0.88 into 0.88 into 1.8divided by 2 0.69 ဆိုတော့ 0.7 လို့ဒီမှာကဲဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့ကမေးထားတာကကျတော့ change in total ကိုင်နေတဲ့ energy လို့ပြောထားတဲ့အတွက်ကြောင့် data ke သူ့ရဲ့ final ဒီ before တုန်းကကျတော့ဆရာတို့ကဘယ်လောက်လဲဆိုလို့ရှိရင် before တုန်းက 4.5 ရှိတယ် 4.5 ရှိတယ် after လဲရောက်လဲရောက်ဆရာတို့ဘယ်လောက်ဖြစ်သွားလဲဆိုလို့ရှိရင် 0.2 အဲ့ဒါပြီးတော့မှဆရာတို့ဒီက object ကဟာပြန်ပြီးတော့ဘာလို့ပြရမလဲဆိုပြီးတုံးမရလဲဒါကြောင့်မို့ဆရာတို့က 4.5 minus ညတာတွေအနည်းနဲ့နှုတ်ပါနော်အဲ့တော့ဆရာတို့က after လဲရောက်လဲရောက်ဟောဒီဘောလုံးကကျတော့ဘယ်လောက်ဖြစ်သွားလဲဆိုရင် 0.21 ဒီမှာလဲဆရာတို့က 0.2 ဆိုအတူတူပဲ 0.2 plus ဟောကျတော့ဘယ်လောက်လဲဆိုလို့ရှိရင် 0.7ဒါဆိုလို့ရှိရင်ဆရာတို့ကသူကဘယ်လောက်ရမှာလဲဆိုလို့ရှိရင် 0.9 အဲ့တော့ 4.5 ထဲကနေပြီးတော့ဆရာတို့ဘယ်လောက်နှုတ်လဲဆိုရင် 0.9 နှုတ်တော့ 3.6 ဆိုပြီးတော့ရ။ဒါကြောင့်မို့ဆရာတို့ကသူ့ကိုဖြည့်လိုက်ပါမယ်။ 3.6 joule ဒါကြောင့်မို့ဆရာတို့သူ့ရဲ့ဖြည့်ဘူး။ final ရဲ့ဖြည့်ဘူး။ 3.6 joule လို့တော့ပါမယ်။ဒါဆိုလို့ရှိရင်တော့ဆရာတို့ question number 3ရဲ့ရှစ်မှတ်တဲ့တပုတ်ပြီးပါပါ။ Question number 4ရဲ့ A မှာကကြတော့ lowest possible temperature is 0 Kelvin အဲ့တော့ပြောမယ်ဆိုလို့ရှိရင် lowest possible temperature ဒီတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် 0 Kelvin လို့လည်းပြောလို့ရတယ် -273 degree Celsius လို့လည်းပြောလို့ရတယ်အဲ့ဒီ lowest possible temperature မှာသူကနာမည်တိကျတဲ့ temperature လုံးဝရှိအဲ့တော့ဆရာတို့ဘာလို့ခေါ်လဲဆိုလို့ရှိရင် absolute zero temperature လို့ခေါ်ပါAbsolute zero temperature. That is absolute zero temperature. No heat type. I know. So now that we are talking about solution, nitrogen boils at 77 Kelvin. Nitrogen solution 77 Kelvin. Ma, sure. That solution, you have boiling point. Celsius key, you need to be young high. That solution, so you did have boiling. That got.degree celsius နဲ့ kelvin နဲ့ဆက်သွယ်တဲ့ formula ပေါ့နော် tk equal to tc plus 273 degree celsius ကနေပြီးတော့ kelvin ပြောင်း283ပေါင်းတယ်အခုကကျတော့ဆရာတို့က kelvin ကနေပြီးတော့ degree celsius ကိုပြန်ပြောင်းမှဖြစ်တဲ့အတွက်ကြောင့်ဘာလို့လဲဆိုရင်283နှုတ်တယ် tc equal to tk minus 273ဒါကြောင့်လို့ဆရာတို့က77 minus 273ထွက်လာမှာကဘယ်လောက်ထွက်မလဲဆိုရင် -196 degree celsius ဟာအနှုတ်ကြီးအသုံးမရဘူးဆိုပြီးတော့တွားမလုပ်နိုင်နော် -10 ထည့်ပြရတယ် 196 degree celsius အဲ့ဒါလည်းပြီးလိုက်ပြီးတော့ဆရာကနောက်ထပ်တစ်ခုကကြတော့ဘာလာလဲဆိုလို့ရှိရင် temperature of film mass of gas as constant volume volume ဘာဖြစ်မလဲဆိုလို့ရှိရင် constant ဖြစ်မယ်ဆရာတို့ပေးထားတဲ့ gas တစ်ခုရဲ့ temperature သည် from 300 Kelvin to 400 Kelvin 300 Kelvin နဲ့400 Kelvin ကိုတော့တိုးရမယ်ဒါပေမဲ့ဆရာတို့ volume constant ဖြစ်ဒ
ဒါဆိုရင်ဆရာတို့သိထားဖို့ရအတွက်ဆိုလို့ရှိရင် volume ဒီ constant ဖြစ်ဖြစ်မယ်ဆိုရင် temperature နဲ့ pressure နဲ့ directly proportion နဲ့တိုက်ရိုက်အချို့ကြတယ်ဒါဆိုရင်ကျင်းနေတာက temperature တိုးတယ်ဆိုလို့ရှိရင် pressure လည်း light ပြီးတော့ဘာဖြစ်လဲဆိုရင်တိုးပါဘာကြောင့်တိုးလဲဆိုတော့ state and explain in terms of particle အမှောင်လေးနဲ့တက်ဆိုင်တဲ့အကြောင်းတရားကိုဖော်ပြတယ်ဒါဆိုလို့ရှိရင် kinetic theory of molecule မဖြစ်မနေပါလာအဲ့တော့ temperature တိုးပြီဆိုလို့ရှိရင်ဒီအမှောင်လေးတွေရဲ့ average kinetic energy က increase ဖြစ်လာအဲ့ဒီ kinetic energy လေးတွေက increase ဖြစ်လာတာဖြစ်တဲ့အတွက်ကြောင့် force များတယ် force များတဲ့အတွက်ကြောင့် pressure များတယ်တစ်ဆင့်ချင်းတစ်ဆင့်ချင်းတစ်ဆင့်ချင်းပြီးသွား Okay ဒါဆိုရင်ဆရာတို့ကသူ့ရဲ့ statement ကိုစပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ the pressure of gas gas ရဲ့ pressure သည် increase တိုးလာပါတယ်ဘာကြောင့်တိုးလာလဲဆိုတော့ဆရာတို့ကအရင်ဆုံးစပြီးအကြောင်းပြရေးပြီးဆိုတော့ the temperature increase အဲ့တော့ပြောမယ်ဆိုရင် temperature သည်တိုးလာခဲ့မယ်ဆိုရင်ဒီ particle လေးတွေကပို့ပြီးတော့မဖြစ်လာမယ်ဆိုရင်ရွေ့လာမယ်တနည်းအားဖြင့် the kinetic energy of particlekinetic energy နေရာမှာ speed လို့ရေးရောမရောက်လားဆရာကြီးဆိုရောက်ပါအဲ့တော့ kinetic energy of particle လေးတွေက increase ဖြစ်လာမယ်အဲ့ဒီအချိန်မှာဘာဖြစ်မလဲဆိုလို့ရှိရင်အဲ့ particle လေးတွေကဒီဥမာဆိုလို့ရှိရင်ဆရာတို့ container တစ်ခုတည်းထည့်ထားအဲ့ဒီ container ရဲ့နေရာကိုဝင်ပြီးတော့တိုက်ခတ်တဲ့နှောင်းကပို့ပြီးတော့မြားလာနေကဲဒါဆိုလို့ရှိရင်ဆရာတို့က the particles အမှောင်လေးတွေပေါ့နော်particles or gas တွေရဆိုလို့ရှိရင် collide ဝင်ပြီးတော့တိုက်ပါမယ်တနည်းအားဖြင့် bell တိုက်ပါလဲဆိုလို့ရှိရင် with the walls နေရာကိုတိုက်ပါမယ်ဘာနဲ့တိုက်ပါလဲဆိုလို့ရှိရင် large force အားများများနဲ့တိုက်အားများမှာ pressure များပါဘူးဒါကြောင့် large force force များများနဲ့တိုက်ပါထို့သော force များများနဲ့တိုက်တဲ့အတွက်ကြောင့်ဘာကိုဖြစ်ပေါ်စေလဲဆိုရင် pressure များများဖြစ်ပေါ်စီပါတယ်ဒါကြောင့်မို့ဆရာတို့ကပြောမယ်ဆိုလို့ရှိရင် the force at a on unit area the unit area ပေါ်တက်ရောက်တဲ့အာကိုဘာလို့ခေါ်လဲဆိုလို့ရှိရင် is pressure pressure လို့ခေါ်ပါတယ်ဒါကြောင့်မို့ဆရာတို့က force များတော့ pressure များခြင်းဖြစ်ပါတယ်ဒါလည်းပြီးလဲပြီးရောဆရာတို့ကနောက်ထပ်တစ်ခုလာပါမယ်မူလအစမှာ simple of gas ဒီ gas ရဲ့ pressure ဒီ120 kilopascal ရှိဒါဆိုလို့ရှိရင်ね volume of gas is double at constant temperature temperature constant ဆိုလို့ရှိရင်ね volume ကတော့နှစ်ဆတိုးရမယ်ဒါဆိုလို့ရှိရင်သူ့ရဲ့ pressure အစ်စ်ကဘယ်လောက်လဲဒါကပေးထားတာကဘာပေးထားလဲဆိုရင် P1 ကိုပေးထားတယ် P V2 ဒီ V1 ရဲ့နှစ်ဆလို့ဆရာတို့ယူဆလို့ရတယ် P2 ကိုရှာခိုင်းတယ်ဒါဆိုဆရာတို့ formula ရေးမယ်P1 V1 equal to P2 V2 ဒါဆိုရင် P1 ကကြတော့120 V2 က V1 ကထားမှာအဲ့တော့ P2 ကရှာ V2 နေရာမှာ 2V1 V1 V1 ကြည့်မယ် P2 ကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်120ကိုဘာလို့မလဲဆိုရင်နှစ်နဲ့ဆက်ဒါဆိုလို့ရှိရင် P2 ဒီဘယ်လောက်ရမလဲဆိုရင်60ရကီလိုမဖြုတ်ခဲ့တဲ့အတွက်ကြောင့်ဒီတိုင်းထားတာဖြစ်တဲ့အတွက်ကြောင့် kilopascal ဒါကြောင့်မလို့60kilopascal ဆိုပြီးတော့ရပါလိမ့်မယ်။ Okay အဲ့ဒါဆိုလို့ရှိရင်တော့ဆရာတို့ question number 4ရဲ့ကိုမှတ်တမ်း question လေးပြီးဆုံးပါတော့။ question number 5ကကြတော့ wave အပိုင်းကိုစပြီးတော့ရောက်ပြီ။ wave အပိုင်းမှာဆိုလို့ရှိရင် scale diagram of wavefront of Rayleigh တကယ်လဲဆိုလို့ရှိရင်ဆရာတို့ကဒီ diffraction ကိုအများဆုံးအဖြစ်သင်ခဲ့ဘူးတာက water wavefront နေနဲ့ဆရာတို့သင်ခဲ့ရဘူးလေ။ဒါပေမဲ့အခုကကျတော့ဆရာတို့က light wave နဲ့စပြီးတော့သင်ရမယ် wave front of red light approaches a gap in the barrier လို့တောင်းတာဒါဆိုရင်ဆရာတို့ဒီမှာပုံတော်ဝက်တစ်ပြည့်ချင်းပေးထားတယ် incomplete diagram ပေးထားတယ်အဲ့ဒါကိုဆရာတို့က draw three wave front after the wave have passes through the gap gap ကိုဖြတ်သန်းသွားပြီးတဲ့နောက်မှာဖြစ်ပေါ်တဲ့ wave front သုံးခုတယ်အဲ့တော့ဆရာတို့က diffraction ဖြစ်မှာဖြစ်တဲ့အတွက်ကြောင့်
red light အတွက်သုံးခုဆွဲတယ်ဆွဲထားတဲ့အခါမှာဆိုလို့ရှိရင်သူတို့တွေရဲ့ wave length တံခိုးတွေကပြောင်းနေခြင်းရှိတာဆိုရင်မရှိအောင်ဒါကြောင့်မို့ဆရာတို့ကဒီက wave length ကိုဒါအစိတ်အကျဲယူပြီးတော့ဆရာတို့ဒီမှာဆွဲပါတယ်ကဲအားလည်းပြီးလည်းပြီးတော့ဒီမှာနောက်ထပ်တစ်ခုဆွဲပါတယ်ဒါပဲပေါ့တော့ဒါပဲရှိတယ်အေးလာပြီအဲ့ဒီမှာနောက်ထပ်တစ်ခုအခုကကျတော့ safe barriers are gap တယ်ဒီအပေါက်ပဲဒီ barrier ပဲဒါပေမဲ့သူက blue light ဖြစ်သွားတယ် blue light ဆိုလို့ရှိရင်သူ့ရဲ့ wave length တွေကဘယ်လိုဖြစ်မလဲဆိုရင်ပြောင်းတော့အလင်းမတူတဲ့အတွက်ကြောင့် draw 3 wave from of this wave before it reach the barrier draw 3 wave from after the wave passes through the gap ဒါဆိုရင်ဆရာတို့ကအယောင်ခုနှစ်ခုအကြောင်းပြန်သင်ရအောင်အဲ့ဒါဒီ red orange yellow green blueindigo violet ROYGVI အောက်ကိုရောက်နေလေဘာတံပိုးများသွားလေလေလဲဆိုလို့ရှိရင် increasing refractive index တနည်းဖြင့်ပြောမယ်ဆိုလို့ရှိရင် refractive index တံကိုပို့ပြီးတော့များလေလေဒါဆိုလို့ရှိရင်ဆရာတို့က n equal to c by p ရောက်နော်အန်တန်မိုးတိုးသွားမယ်ဆိုလို့ရှိရင်သူ့ရဲ့ speed ကဘာဖြစ်သွားမလဲဆိုရော့သွားအဲ့တော့သူ့ရဲ့ speed ရော့သွားမယ်ဆိုလို့ရှိရင်ဆရာတို့အခု wavelength နဲ့သက်ဆိုင်တာဖြစ်တဲ့တွေက v equal to f lambda ကိုခေါ်တဲ့ formula ကိုထပ်သုံး monochromatic light တွေဖြစ်နေတဲ့အတွက်ကြောင့်နော် red light တို့ blue light တို့က monochromatic light တွေဖြစ်နေတဲ့အတွက်ကြောင့် single frequency ရော single wavelength ဒီမှာတော့ပြောမယ်ဆိုရင် frequency ရော constant ထားထားပြီးဆိုရင် speed ဒီ decrease ဖြစ်မယ်ဆိုရင် wavelength ကလည်း decrease ဖြစ်ဒါဆိုရင်ခုနကဆွဲခဲ့တဲ့ wave length တံခိုးထက်စိတ်နေမှာရတယ်မြင်ကြောင်းနေတယ်ဒီလိုဖြစ်သွားလိမ့်မယ်။ဘာကြောင့်လဲဆိုလို့ရှိရင်ဆရာတို့ခုနကဆွဲခဲ့တာက red အခုကျတော့ဘာလဲဆိုလို့ရှိရင် blue ဖြစ်သွားပြီ။ဒါကြောင့်မို့ဆရာတို့သူ့ရဲ့ wave length ကဘာဖြစ်သွားမလဲဆိုရင် decrease ဖြစ်သွားလိမ့်မယ်။ဒါဆိုရင်ဆရာတို့ကသူ့ကိုဘာလုပ်မလဲဆိုရင် wave length ကနည်းတဲ့ wave front တွေသုံးခုဆရာတို့ဆွဲပါမယ်။ဒါတော့ဆိုရင်1 2 3သုံးခုဆွဲလိုက်ပြီအဲ့တော့ပြီးပြီဆိုလို့ရှိရင်ခုနကထပ်ပို့ပြီးတော့ဘာဖြစ်မလဲဆိုလို့ရှိရင်မြင်းလေးတွေကစိတ်သွားလိမ့်ဒီလိုမျိုးလေးဖြစ်သွားပြီအဲ့တော့ဆရာတို့ကဒီလိုမျိုးလေးဖြစ်သွားအဲ့ဒီကြောင့်မှဆရာတို့ကသူ့ရဲ့ပုံကအမှန်လို့ပြောလို့ရခုနက wave ခုနကတော့ differential case က wave form လေးနေတယ်အခုက differential wave form ကဒီဖြစ်စဉ်လေးနေတယ်တခုနဲ့တခုက wave length တံခိုးပြောင်းလဲသွားတာလေးကိုတွေ့ရပါလိမ့်တူတယ်လို့ထင်အောင်ထင်ညာလိုက်မယ်ဒါပေမဲ့အယောင်မတူပါဘူးတခုက red light ဖြစ်ပြီးတော့တခုကကျတော့ blue light ဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဆရာတို့ question number 5ရဲ့6မှတ်တယ်မေးခွန်းလေးရတော့ဒီမှာနေပြီးဆုံးပါမယ်ဆရာ question number 6မှာကြတော့ question number 6a က sketch current voltage graph ပြောမှာဆိုရှင် current voltage graph လေးတစ်ခုပေးထားတယ်ဒါပေမဲ့သူက incomplete ပေါ့နော် of filament lamp အဲ့ဒါအရေးကြီးတော့မယ် filament lamp နည်းမြင်ယူပြီးရဲ့ဒီနေရာရှိ current voltage graph ကိုဆွဲခိုင်းတယ် incomplete ပေးထားတယ်နောက်ပြသူ့ရဲ့ shape ကိုလည်းဆရာတို့ကရှင်းခိုင်းပြန်ပြီးတော့အဲ့တော့ဆရာတို့က current voltage graph ကိုဆွဲပြီဆိုလို့ရှိရင် current i ကိုဆရာတို့ကအမြင်နဲ့ပမာထားမယ်ဆိုလို့ရှိရင် axis မှာထားမယ်နော် axis မှာထားမယ်ဒါဆိုလို့ရှိရင်နောက်တစ်ခါကျတော့ y axis မှာကကျတော့ဆရာတို့ကဘာကိုထားမယ်ဆိုလို့ရှိရင် voltage ကိုထားမယ်ဒီလိုထားလိုက်ပြီဒါဆိုရင်ဆရာတို့က current voltage graph ကိုအဓိကဆွဲသားပြီဆိုရင်သူ့မှာတိထားမယ့်အချက်လေးတွေရှိပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ဆရာတို့ ohm law ဆိုရင် ohm law ဆိုရင် current နဲ့ voltage တွေက directly proportional
တိုက်ရိုက်အချိုးကြတယ်အဲ့တော့ဆရာတို့ဒီလိုတိုက်ရိုက်အချိုးကြတယ်ဆိုလို့ရှိရင်သူ့ကိုဆရာတို့ဘယ်လိုဆွဲပြီးလို့ရလဲဆိုတော့ resistant အတွက်မြင်ကိုဆရာတို့ straight line ဆွဲပြီးလို့ရတယ်ပေါ့နော် straight line ဆွဲပြီးလို့ရတယ်ကဲဒါဆိုရင်အခုက filament ဖြစ်သွားပြီအဲ့တော့ဆရာဒီဟာလေးကိုကြောင်းပြန်လေးပြန်ဆွဲမယ်ပြောမယ်ဆိုလို့ရှိရင်ဒီကပေးထားတဲ့အတိုင်းပဲ current ကိုဆရာတို့ why exists မှာထားပါပြီ base exists မှာဆရာတို့ voltage နဲ့ထားလိုက်အဲ့ဒီကြောင့်လို့ရှိရင်သူဒီဘလို့ပုံသဏ္ဍာန်လေးဖြစ်သွားမယ်ဆိုရင်သူဒီ decreasing curve လေးဖြစ်သွားမယ်နော် decreasing curve လေးဖြစ်သွားလိမ့်ဒီလိုလေးလားအဲ့လို decreasing curve လေးဖြစ်သွားဒါဆိုရင်သူ့ရဲ့ဒီ gradient ကိုဆရာတို့ကပြန်ပြီးတော့ရှင်းမယ်ဆိုရင်ဘလို့ရှင်းမယ်ဆိုတော့အဓိကကကောင်းရန်တိုးမယ်ဆိုလို့ရှိရင်သူ့ရဲ့ဘာကလိုက်ပြီးတော့တိုးမလဲဆိုရင်resistance လိုက်ပြီးတော့တိုးမယ်။တော့မဟုတ် temperature တိုးရင် resistance ကတိုးမယ်။အဲ့ဒါလေးကိုဆရာတို့ပြန်ပြီးတော့ဖြည့်ပေးရုံပဲ။ဒါကြောင့်မို့ဆရာတို့က as the current increase ကဲဒါဆိုလို့ရှိရင် current တွေတိုးမယ်ဆိုရင် the resistance increase resistance လည်းတိုးပါမယ်။ဒီလိုမျိုးလေးဆရာတို့ရေးပြလိုက်ရပါမယ်ပြီးပြီဒါဆိုလို့ရှိရင်ဆရာတို့ plot ချတာတတ်မှတ်ပြီးတယ် gradient ဆိုရင်တတ်မှတ်ပြီးတယ်စရေးတာတတ်မှတ်ပြီးတုံးမှတ်ပြီးသွားပြီအဲ့ဒါလည်းပြီးလဲပြီးရောဆရာတို့ဒီပုံလေးကိုကြည့်မယ်ဆိုရင်နည်းနည်းလေးခေါင်းရှုပ်ထားတာကိုတွေ့ရတယ်ဒီမှာကကြတော့ဆရာတို့ power source တစ်ခု plus minus ပါတယ် plus minus ပါတဲ့ power source ဒီဘာလို့ပြောလို့ရလဲဆိုရင် battery လို့ပြောလို့ရတယ်ဒီပုံစံအတိုင်းတစ်ဖက်က plus ဟုတ်ကဲ့ minus ဘလောက်ဖို့ရှိလဲဆိုရင်12ဖို့ရှိဒီမှာလည်းပဲဆရာတို့ကဒါစီ battery လို့တော်မှုရတယ်ခေါင်းမတူဘူးခေါင်းမတူဘူးဒီလိုလာတယ်အဲ့ဒါဒီလိုလေးလာပြောမယ်ဆိုလို့ရှိရင်ဆရာတို့ဘတ်တူလားဆိုရင်မတူဘူးသူကဆရာတို့ဘလောက်ဖို့လဲဆိုရင်3ဖို့ရှိအဲ့တော့ minus plus minus plusဒါဆိုရင်ဆရာတို့အဲ့ဒီနောက်ကိုဒီလိုမျိုးချိန်ဆလိုက်မယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုရှိနေတဲ့အဟိုမှာဘိုးတွေရှိအောင်ရော့သွားနိုင်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ဆရာတို့ကဘက်ထရီတွေကို series cut ဆက်တဲ့အခါမှာအပိုင်းနှစ်ပိုင်းရှိပါတယ်။တစ်ခုကကျတော့ series 18 နဲ့နောက်ခါကျတော့ series opposite ဆိုပြီးတော့နောက်ကိုရှိတယ်။ပြောမယ်ဆိုလို့ရှိရင်ဆရာတို့က series 18မှာကကျတော့သူဒီခေါင်းတူတယ်။ဆိုလို့ကျွန်တော်ကဒီမှာ plus minus ဒါလည်း plus minus တော့ကြတော့ဆရာက CV8 တွေပေါ့ opposite ကြတော့အဲ့လိုမဟုတ်ဘူး plus minus minus plus ဒီလိုဖြစ်သွားဒါဆိုလို့ရှိရင်ဆရာတို့ကသူ့ရဲ့ voltage ကရောမှုပဲရှိဒါကြောင့်မို့ဆရာတို့ကဒီမှာ voltmeter ကဖတ်တဲ့ဟာကိုသူကမေးထားတယ် reading of the voltmeter အခုကကြတော့ဆရာတို့ကဒီက battery တွေနဲ့ resistor တွေနဲ့နောက်ထပ်တစ်ချက်ကကျတော့ဒီက voltmeter နဲ့ parallel ဆက်ထားတယ် parallel ဆက်မယ်ဆိုလို့ရှိရင် series socket နဲ့ parallel socket မှာက series ဆိုလို့ရှိရင် sine current အဲ့တော့ sine current parallel ဆိုလို့ရှိရင် sine voltage voltage တူတယ်ဒါကြောင့်မို့ဆရာတို့ကအခုကသူ့ရဲ့ voltage ကိုရှာမယ်ဆိုရင်series opposite ဖြစ်နေတဲ့ကြောင့်ဆရာတို့ဘာလုပ်ပေးမလဲဆိုရင်နှုတ်ပါမယ်နှုတ်မယ်ပေါ့နော်အဲ့တော့ v equal to 12.0 minus 3.0 ဒါကြောင့်မို့ဆရာတို့က 9.04 ဆိုပြီးတော့ရရှိပါဒီမှာခေါင်းမတူနော်ခေါင်းမတူနော်ခေါင်းမတူတဲ့အတွက်ကြောင့်ဘာလုပ်နိုင်လဲဆိုရင်နှုတ်ချလိုက်ပါတယ်ကဲဒါဆိုလို့ရှိရင် 9.04ကဲဒါဆိုရင်နောက်ထပ်တစ်ခုကကျတော့ဘာလာမလဲဆိုရင် current in the 4.2 ohm resistor 4.2 ohm resistor လေးကိုဝင်တဲ့ current ကိုမြည်တယ်ဒါဆိုလို့ရှိရင် i equal to v ပါတယ်တော့ parallel ဖြစ်နေတဲ့အတွက်ကြောင့်ဒီ voltage ကိုပဲပြန်ပြီးတော့သုံးတယ်ဒါကြောင့်မလို့ဆရာတို့ကသူဒီဘယ်လောက်ဖြစ်မလဲဆိုတော့ v တန်ဖိုးဒီ 9.0 r တန်ဖိုးကကျတော့ဘယ်လောက်လဲဆိုလို့ရှိရင် 4.2ကဲဒါဆိုရင်ဆရာတို့က9 divided by 4.2 ရှင်းလိုက်မယ်ဆိုလို့ရှိရင် 2.1
2.14 ဆိုတော့ဆရာ 2.1 လို့ပဲယူလိုက်ဘာကြောင့်ဆရာတို့ကသူ့ရဲ့ current ကိုရှာတာလဲဆိုတော့ဒီပုံမှာပြန်ကြည့်ဒီမှာဆရာတို့က 2.4 ohm ကိုဝင်မယ်ဆိုလို့ရှိရင် positive terminal ကနေယူရမှာ electric current ဖြစ်တယ်ဒါဆိုလို့ရှိရင်ဆရာတို့ဒီမှာဒီ diode ကဒါဒီ forward bias ဖြစ်နေတဲ့အတွက်ကြောင့်တဲပြီးတော့ဝင်သွားတယ်ဒီလိုသွားလို့ရတယ်နော်ဒီလိုသွားလို့ရတယ်အဲ့တော့ဒါလေးကိုဖြတ်ပြီးသွားကဲဒါဆိုရင်နောက်ထပ်တစ်ခုကကြတော့ဘာလာမလဲဆိုလို့ရှိရင်ဒီသမိုင်းက current in the 2.1 ohm resistor 2.1 ohm resistor တွေကိုဝင်မဲ့ current ကဘလောက်လဲတဲ့ကဲ 2.1 ohm လည်းဝင်လဲဝင်ရောဒီမှာဆရာတို့ diode ကြီးကပိတ်ထားတယ် reverse bias ဖြစ်နေတယ်ဒါဆိုလို့ရှိရင် 2.1 ohm မှာရှိတဲ့ current 0 ampere လို့သုံးလို့ရတယ်ဒါကြောင့်မလို့ဆရာတို့ကသူ့ကိုဒီမှာဖြည့်ပေးလိုက်ရုံနဲ့0ပေါ့အဲ့တော့0 ampere လို့ရေးလိုက်ရအောင်ဒါဆိုလို့ရှိရင်ဆရာတို့ဒီ ampere ဖတ်တာပါတဲ့ဘလောက်ဖတ်တယ်လဲဆိုပြီးတော့မေးတယ်ဖတ်တာဘလောက်ဖတ်လဲဆိုတော့အပေါ်ကအတိုင်းပဲဘာကြောင့်လဲဆိုလို့ရှိရင်ဆရာတို့ကဒီက 2.1 ohm လေးကို current ဝင်ခြင်းမရှိတဲ့အတွက်ကြောင့်ဒီက current ဟာ 4.2 ohm နဲ့ဝင်တဲ့ current နဲ့အတူတူပဲဒါကြောင့်လို့ဆရာတို့ကသူ့ကိုဘာပဲပြန်ပြင်မလဲဆိုရင်ဒီက 2.1 ampere ပဲပြန်ပြင်ရလိမ့်ကဲအဲ့ဒါလည်းပြီးလိုက်ပြီးရောဆရာတို့ electrical power လေးကိုမေးထားတယ် electrical power ဆိုတော့ P ပေါ့နော်P equal to VI ဒါဆိုလို့ရှိရင် V တန်မှုကကျတော့ဘယ်လောက်လဲဆိုလို့ရှိရင် V တန်မှုက9ကိုပဲပြန်တော့မယ် 9.0 I တန်မှုက 4.0 လေ 2.1 ကြည့်ဒါဆိုရင်ဆရာတို့ကသူ့ကို9 into 2.1 ရှင်းလိုက်မယ်ဆိုလို့ရှိရင် 18.9 ဆိုတော့ဆရာ90လို့ယူလိုက်ပါဝါဆိုတဲ့အတွက်ကြောင့်ဝက်ဒါကြောင့်မို့ဆရာတို့ကသူ90 ဝက်ဆိုပြီးတော့သုံးပါတယ်အဲဒါဆိုလို့ရှိရင်ဆရာတို့ question number 6ရဲ့စက်တက်မှတ်တမ်းမေးခွန်းလေးရဒီမှာရင်ပြီးဆုံးသွားတယ်လို့ပြောလို့ရပါတယ်ဆရာတို့အခုဆက်ပြီးတော့သွားမှာကဘာလာမလဲဆိုလို့ရှိရင်ဆရာတို့ question number 7လို့ပြောလို့ရပါတယ်အဲ့တော့ question number 7မှာကကျတော့ဆရာတို့ကဒီ electric field pattern ကြီးတစ်ခုကိုပြထားတယ်သူဒီ point h လို့ပဲသူကသုံးထားပါတယ်ဒါကြောင့်မို့ electric field pattern around point h point h ဒီပပလဲမှာရှိနေတဲ့ electric field pattern လေးကိုဖော်ပြထားပါတယ် point h ဒီဘာမှန်းဆိုတာကိုတော့မပြောထားပေမဲ့ဒီက direction လေးတွေကိုကြည့်ခြင်းအဖြစ်သူတို့တွေက positive charge လား negative charge လားဆိုတာကိုဆရာတို့မြင်တွေ့နိုင်မှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဆရာတို့က electric charge တို့ရဲ့သဘောတဘာဝကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် positive charge နဲ့ negative charge မှာဆိုရင် positive charge ဒီသူ့ရဲ့ direction က directly outward တနည်းအားဖြင့်အပြင်ကိုထွက်နေလိမ့်မယ်လိုမျိုးလေးပေါ့နော် directly outward အပြင်ကိုထွက်နေလိမ့်မယ်ဒါဆိုလို့ရှိရင်ဆရာတို့က negative charge ကြတော့ရော negative charge ဆိုလို့ရှိရင်တော့ကျိမ့်နေတာကဘာဖြစ်မလဲဆိုလို့ရှိရင် directly inward အတွင်းထဲကိုဝင်နေပါလိမ့်မယ်ဒါလေးကဆရာတို့စဉ်းစားရနေပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ဆရာတို့ကိုထပ်ပြီးတော့ပြောထားတာကဘာပြောထားလဲဆိုလို့ရှိရင် draw some arrow တွေမြားတစ်ချောင်းပဲသူကဆွဲခိုင်းနေအများကြီးမဆွဲခိုင်းဘူးမြားတစ်ချောင်းဆွဲခိုင်းနေTo indicate the direction of the force of the negative point charge place as a point y ne ဒါဆိုလို့ရှိရင်ဆရာတို့ point y နေရာမှာဘာလေးကိုထားမလဲဆိုလို့ရှိရင်ဒီ negative charge လေးကိုထားမှာအဲ့တော့ဒီ point y နေရာမှာ negative charge လေးကိုသာလာပြီးတော့ထားလိုက်မယ်ဆိုရင်ဘယ်လိုဖြစ်သွားမလဲဆိုရင်သူ့ရဲ့မြားတွေရာဆိုလို့ရှိရင် directly inward အတွင်းထဲကိုဝင်နေတာကိုပြလိုက်တယ်ဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုဘာလို့မလဲဆိုတော့မြားလေးတစ်ချောင်းပဲသူကဆွဲခိုင်းတာပဲဖြစ်ပါတယ်မြားလေးတစ်ချောင်းပဲဆွဲခိုင်းတာဆိုလို့ရှိရင်သူ့ဘောမှာဘာမှလည်းတက်ရောက်မှုမရှိဘူးလို့ပြောလို့ရတဲ့အတွက်ကြောင့်ဆရာတို့ကသူ့ကိုအဆင်ပြေသလိုမျိုးလေးဆွဲလို့ရပါတယ်အဆင်ပြေသလိုမျိုးလေးဆိုတာကဥမာဆိုလို့ရှိရင်ဆရာတို့ကဒီမှာဆိုရင် y နေရာကိုဥတီပြီးတော့မြားလေးတစ်ချောင်းဆွဲလိုက်တာမျိုးဒါမှမဟုတ်ရင်ကိုဆွဲလိုက်တဲ့ဟာကြီးကဒီလိုဖုံးသွားမယ်ဆိုလို့ရှိရင်လည်းပဲနည်းနည်းလေးပါဖြစ်မယ်ဆိုတော့သူ့ကိုမကွယ်အောင်လို့ဒီလိုမျိုးလေးဆွဲမယ်ဟောဒါဆိုလို့ရှိရင်ဆရာတို့ပြီးသွားပြီ။ဒါမှမဟုတ်ဘူးအဲ့လိုမဆွဲရင်ဆရာနောက်ထပ်ဘယ်လိုဆွဲလို့ရသေးလဲဆိုလို့ရှိရင်ဆရာတို့ဒီလိုရောဆွဲလို့မရဘူးလားဆိုရင်ရပါတယ်။အဓိကသူ့စီကိုပဲဆရာတို့ကဥတီနေတဲ့ပုံစံမျိုးလေးလာမှာပဲဖြစ်ပါတယ်။ဒါတစ်ခုပြီးသွားရော။အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဆရာတို့ကဘာလာအောင်လဲဆိုတော့ point h ကတဲ့ to produce a free pattern show in figure 7.1 ။ figure 7.1 မှာပြထားတဲ့ free pattern ကဒီ point h ကထုတ်မယ်ဆိုလို့ရှိရင်အဓိကက point h ဒီဘာ charge လေးဒါကိုဆရာတို့ပြောတယ်အဲ့တော့ point h ကဆိုလို့ရှိရင်ခုနကအတိုင်းပဲဆရာတို့စဉ်းစားမယ်ဆိုလို့ရှိရင်သူက positive charge နဲ့ align ထန်တူတယ်။ဘာကြောင့်လဲဆိုလို့ရှိရင်သူတို့တွေရဲ့မြောက်ကောင်းအောင်ဆိုလို့ရှိရင် directly outward အပြင်ဘက်ကိုထွက်နေတာကိုတွေ့ရလိမ့်မယ်။
ဒါကြောင့်မလို့ဆရာတို့ကသူ့ကိုဘယ်လိုပြန်ပြီးတော့ရေးမလဲဆိုလို့ရှိရင်ဒီမှာရေးမယ်ပေါ့နော်အဲ့တော့ဒီမှာရေးမယ်ဆိုလို့ရှိရင် the positive point charge အဲ့တော့ပြောမယ်ဆိုလို့ရှိရင် the positive point chargeအဲ့တော့ positive point charge ဟာဆိုလို့ရှိရင် is a point x နံပါတ်ပေးထားပြီမယ်ဆရာတို့ကဘာမှထပ်ပြီးတော့ရေးစရာမရှိပါဘူးဒီမှာလည်းဆရာတို့အဆုံးသတ်တယ်လို့ပြောလို့ရတယ်အဲ့ဒါလည်းပြီးလဲပြီးရောဆရာတို့ကဒါဒီ static electricity တွေကိုအဓိကထားပြီးတော့မေးထားတဲ့မေးခွန်းလေးဖြစ်တဲ့အတွက်ကြောင့်နောက်ထပ်တစ်ခုကလည်းပဲ static electricity နဲ့သက်ဆိုင်တဲ့မေးခွန်းလေးပဲဖြစ်ပါတယ်ဒါဟာဘာလဲဆိုလို့ရှိရင်တော့ piece ofplastic လို့ပြောထားတယ် plastic အပိုင်းစားလေးတခုอ่ะဆိုလို့ရှိရင် charge positively by friction เนี่ยအဲ့မှာ positively ဆိုတဲ့အရာကိုသတိထား friction ပုတ်တိုက်ခြင်းကြောင့် positive charge ရရှိသွားတယ်ဆိုတာဒီဘာကြောင့် positive charge ရရှိသွားတာလဲဆိုလို့ရှိရင် loss electron electron ဆုံးရှုံးမှာ positive charge ရရှိမှာကွာเนาะဒါဆိုလို့ရှိရင် state what charge transport ဘယ် charge တွေက transport ဖြစ်တာလဲတဲ့ okay during this process ဒီလိုမျိုးဆရာတို့က electrification by pressure ပုတ်တိုက်ခြင်းအပြင် layer set တသွင်းခြင်းဖြစ်စဉ်အတော်တွင်းမှာ bare charge တွေက transfer ဖြစ်သွားတာလေဆိုလို့ရှိရင်ကျိန်းနေတာက electron တွေရင်ဆရာတို့က transfer ဖြစ်တယ်လို့ပြောလို့ရတယ်ဒါဆိုလို့ရှိရင်ဆရာတို့သူ့ကိုဘယ်လိုရေးမလဲဆိုလို့ရှိရင် the electron ပေါ့အဲ့တော့ the electron လေးတွေရာဆိုလို့ရှိရင် transfer ဒါမှမဟုတ်လို့ရှိရင် moveကြည့်လို့ရတယ်ဘယ်ကနေပြီးတော့ပဲထွက်သွားမှာလဲဆိုရင်ဒီ plastic ကနေပြီးတော့ electron ထွက်သွားမှာတနည်းအားဖြင့် electron ဆုံးရှုံးသွားမှာသူက positive charge အနေနဲ့ဖြစ်မှာလေအဲ့တော့ the electrons remove or transfer from the plastic အဲ့တော့ plastic ကနေပြီးတော့ electron လေးတွေကဖယ်ရှားခံလိုက်ရတဲ့အတွက်ကြောင့်မှဒါဆိုလို့ရှိရင်တော့ဆရာတို့သူ့ကိုပြန်ပြီးတော့ကောက်မယ်ဆိုလို့ရှိရင် a piece ofplastic အဲ့တော့ပြောမယ်ဆိုလို့ရှိရင် plastic အပိုင်းစားလေးရဆိုလို့ရှိရင် is charge positively အပေါ်တရရှိသွားမှာပဲဖြစ်ပါတယ် okay အဲ့ဒါဆိုလို့ရှိရင်ဆရာတို့ကနောက်ထပ်တစ်ခုကိုဆက်ပြီးတော့သွားပါမယ်နောက်ထပ်တစ်ခုကကြတော့ဆရာတို့ကနောက်ဆုံးမေးခွန်းလေးပေါ့နော် explain how the structure of the electrical conductorElectrical conductor နဲ့ electrical insulator တို့ရဲ့တိဆောက်ပုံမှာဘာတွေများကွာခြားမှုရှိသလဲဆိုတဲ့ဟာလေးကိုမေးထားတယ်။ဘာတွေများကွာခြားမှုရှိလဲဆိုလို့ရှိရင်ကွာခြားမှုကတော့ကွယ် conductor ဆိုလို့ရှိရင်ဆရာတို့ကဘာရှိမလဲဆိုလို့ရှိရင် plenty of free electron လွတ်လပ် electron တွေအများများပါတယ်။ insulator မှာကျတော့တနည်းအားဖြင့် very few or no free electron လွတ်လပ် electron ကလုံးဝမရှိသလောက်ပမာဏပဲရှိတယ်။ဒါလေးပဲဆရာတို့ရေးပြရမယ်ပေါ့နော်။အဲ့ဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုဘယ်လိုရေးမလဲဆိုတော့conductor အဲ့တော့ conductor မှာဆိုလို့ရှိရင် has ရှိပါတယ်။မရှိတယ်ဆိုလို့ရှိရင် plenty of free electron အမှမဟုတ်ရ plenty of မထည့်ဘဲနဲ့ဆရာတို့ free electron လို့တန်းပြီးတော့ရေးလိုက်လေရပါတယ်ပေါ့နော်။အဲ့တော့ conductor တွေမှာကျတော့ free electron တွေရှိပါတယ်။ဒါဆိုလို့ရှိရင်နောက်ထပ်တစ်ခုကကျတော့ဘာလာမလဲဆိုလို့ရှိရင် the insulatorအဲ့တော့ပြောမယ်ဆိုလို့ရှိရင် insulator တွေမှာကျတော့ has no free electron သူတို့မှာက zero free electron မရှိပါဘူးရှိလို့ရှိရင်လည်းပဲ very few အရန်မဲပါလုံးနေတဲ့အတွက်ကြောင့် zero ကသူ့ကို neglect လုပ်လို့ရတယ်လို့တော့ပြောလို့ရပါတယ် okay အဲ့ဒါဆိုလို့ရှိရင်တော့ zero ဒီ question number ဖြစ်တဲ့ question number 7ရှင်းမှတ်တယ်မိကုန်းလေးက zero ဒီမှာနေပြီးဆုံးသွားတယ်ပြောလို့ရပါတယ်နောက်တစ်ခါကျတော့ zero question number 8 question number 8 ဒီ zero က dc motor effect နဲ့သက်ဆိုင်နေပါဘူးမေးထား dc motor ပေါ့နော်အဲ့တော့ single tank quiet source simple direct current dc motor တဲ့ဒီတော့ zero dc motor ပုံလေးတစ်ခုပြထားတယ်ပြထားတဲ့အခါမှာဆိုလို့ရှိရင် explain the direction of the turning effect as seen by the observer at o တဲ့ zero ဒီ o အမှတ်မှာဆိုလို့ရှိရင် observer ကရှိဒါဆိုလို့ရှိရင်သူ့ရဲ့ d က single coin လေးရဲ့ turning effect ဒီဘယ်လို direction မျိုးဖြစ်မလဲဆိုတာမေးတယ်ဒီတော့ဆရာတို့ကသူ့ကိုစဉ်းစားမှာနှစ်ချက်ရှိတစ်ခုကကျတော့ဆရာတို့ကဘာလဲဆိုလို့ရှိရင် left hand rule left hand rule ကတနည်းအားဖြင့်ဘာမှစဉ်းစားတာလဲဆိုလို့ရှိရင် current gain y မှာစဉ်းစားတယ် current gain y မှာစဉ်းစားတယ်
left hand rule อ่ะအဲ့တော့ right hand rule ကြတော့ရော right hand rule ကကြတော့ဘယ်လိုအခြေအနေမျိုးမှာဆင်းလာတာလဲ right hand rule ကကြတော့ဆရာတို့ကတနည်းအားဖြင့် motion of wire wire ကျိုးရဲ့ရွေ့လျားမှုဒါမှမဟုတ်လို့ရှိရင်ဆရာတို့က induce current မှာဆင်းလာတယ်ဒါဆိုရင် left hand rule သုံးပါလား right hand rule သုံးပါလားဆိုလို့ရှိရင်တော့ကျိန်းနေတာကဆရာတို့ဒီပုံစံသည် left hand rule ကိုသုံးပြီးရတယ်ဆရာဘာလို့ left hand rule သုံးတာလဲဆိုရင် current ဝင်တာကိုသူကပြထားတယ် power source တစ်ခုကနေ current ဝင်တာကိုပြထားတယ်ဒီတော့ current ရဲ့ direction ကိုဆရာတို့ကအပြည့်စွဲမယ်ဒီလိုလာမယ်ဒီလိုလာမယ်ဒီလိုလာမယ်ဒီလိုပြန်လာမယ်အဲ့တော့ဆရာတို့က left hand rule မှာဆိုလို့ရှိရင်အဓိကကဆရာတို့ကတန့်လက်မသည်ဘာကိုဖော်ပြလဲဆိုလို့ရှိရင် force ကိုဖော်ပြတယ်နောက်တစ်ခါကျတော့လက်ညှိုးအောင် interface ကကျတော့ magnetic field ကိုဖော်ပြတယ်ဒါဆိုလို့ရှိရင်ဆရာတို့လက်ခလဲရကျတော့ current I ကိုဖော်ပြတယ်အခုကကျတော့သူဒီဘလိုကြီးဖြစ်သွားလဲဆိုလို့ရှိရင် magnetic field က not to ဆောက်ပဲအမြဲတမ်းဖြစ်ရပါအခုကကျတော့ဆရာတို့ source to not ဒီမှာကဗျောင်းမြန်ကြီးဖြစ်နေတယ်ပေါ့နော်တကယ်တမ်းတော့ not to ဆောက်ပဲသူကသွားပါအဲ့တော့ဆရာကသူ့ကိုဒီလိုမြင်းလေးဆွဲချလိုက်ဒီလိုမြင်းလေးဆွဲချလိုက်ဒါဒီဆရာတို့ဘာကိုဖော်ပြမှာလဲဆိုလို့ရှိရင်ဒါဒီတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်နော်ဆရာတို့က magnetic field ရဲ့ direction ကိုပြမှာလို့ဖြစ်ပါတယ်ဒါဆိုရင်ဗျောင်းမြန်ဖြစ်သွားပြီကွာ magnetic field direction ကဗျောင်းမြန်ဖြစ်သွားပြီဒါပေမဲ့ current ကရောကြည့်မယ်ဆိုလို့ရှိရင် current ကလည်းပဲဒီက left back ကကြည့်မယ်ဆိုလို့ရှိရင်နော်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်နော်ဆရာတို့ဒီ coin ရဲ့ဘယ်ဘက်အချက်ကကြည့်မယ်ဆိုလို့ရှိရင်လည်းဒါဒီ current ကဗျောင်းမြန်ဖြစ်မယ်သို့တော်ဆရာတို့ force ကတော့ဘာဖြစ်မလဲဆိုလို့ရှိရင်နော် current အဝင်ဘက်ကကြည့်မယ်ဆိုရင် force ဒီအပေါ်ကိုတက်ရောက်မှာဖြစ်ပါဒါကြောင့်မို့ဆရာကသူ့ကိုဘာလုပ်မလဲဆိုလို့ရှိရင် force ကိုဒီလိုဆွဲလိုက်ဒါဆိုရင်ကျင်းနေတာကဒီ force ကအပေါ်ကိုရောက်သွားပြီဆိုလို့ရှိရင်ဆရာတို့ဒီဘက် force ကဘာဖြစ်ပြီလဲဆိုရင်သူ့ဒီအောက်ကိုရောက်အဲ့ဒါဆိုရင် तू ကလဲမာကဘယ်လိုလဲမာလဲဆိုလို့ရှိရင် clockwise direction နိုင်တယ်မနော် clockwise direction နိုင်တယ်ဒီလိုလဲသွားပြီဗျဒါကြောင့်လို့ဆရာတို့က direction of turning effect ဒီဘာလို့ပြောလို့ရလဲဆိုလို့ရှိရင် clockwise လို့ပြောလို့ရတယ်ဘာကြောင့် clockwise လဲတာလဲဆိုတော့ဆရာတို့က explain ပြန်လုပ်မယ်ဆိုလို့ရှိရင် the force on the left ဘယ်မှာအချမ်းမှာရှိတဲ့ coin ရဲ့အားဟာဆိုလို့ရှိရင် app အပေါ်ကိုတက်ရောက်နေတယ်ဒါမှမဟုတ်လို့ရှိရင် the force on the right of coin down ဆိုပြီးတော့ဆရာတို့ရေးလို့ရတယ် okay ဒါဆိုလို့ရှိရင်ဆရာတို့သူ့ကိုပြီးပြည့်စုံတဲ့အဖြေလေးတစ်ခုရေးမယ်အဲ့ဒါကဆရာတို့ဗာလဲဆိုလို့ရှိရင်တော့ the directions of turning effect အဲ့တော့ပြောမယ်ဆိုလို့ရှိရင်ဆရာတို့က turning effect ရဲ့ direction ဟာဆိုလို့ရှိရင် is clockwise ဘာကြောင့်လဲဆိုတော့ဆရာတို့ပြန်ပြီးတော့ပြောမယ်ဆိုလို့ရှိရင် the force ပေါ့နော်ဒီနေရာဖြင့်ပြောမယ်ဆိုလို့ရှိရင် on the left of coin coin ရဲ့ဘယ်ဘက်အချမ်းမှာတက်ရောက်တဲ့အားဟာဆိုလို့ရှိရင်ဘာလို့ပြောလို့ရလဲဆိုလို့ရှိရင် app အပေါ်တက်ရောက်တဲ့အတွက်ကြောင့်ပါပြီးပြီးသားပဲအဲ့ဒါလည်းပြီးလဲပြီးတော့ the coin is reflect coin ကိုလည်းပြန်ပြီးတော့ replace ပြန်လုပ်မယ်ဒီနေရာဖြင့် other which i need a new coin နောက်ထပ်ဒီ coin ကိုဖယ်မယ်အဲ့ဒီ coin ကိုဖယ်ပြီးတော့နောက်ထပ် coin အသစ်ပြုတ်လုပ်တဲ့အခါမှာ coin ကဘယ်နှစဖြစ်သွားလဲဆိုလို့ရှိရင်3ဆဖြစ်သွားတယ်3ဘက်ပတ်သွား coin က3ဘက်ပတ်ဒါပေမဲ့ current ကြီးပြောင်းလဲခြင်းရှိတာဆိုလို့ရှိရင်တော့မရှိဘူးဒါဆိုလို့ရှိရင်သူ့ရဲ့ turning effect ဟာဆိုလို့ရှိရင် compare with the turning effect in 1 1မှာရှိတဲ့ turning effect နဲ့အခုအသစ်ဖြစ်ပေါ်လာမယ့် turning effect ကြားထဲမှာရှိတယ်ကွာခါချက်တတိယဖြစ် comparison ခိုင်းတယ်ဒီတော့ဆရာတို့က more than ဘယ်လိုပြောမလဲဆိုလို့ရှိရင် to increase ဒါလေးကတော့အကျံပေါ့နော်အဲ့တော့ to increase the speed of rotation ပြောမယ်ဆိုလို့ရှိရင် coin ဘက်ရေပို့ပြီးတော့များများလဲခြင်းနေဆိုလို့ရှိရင်ဆရာတို့အချက်ဒီဘယ်နှချက်ရှိမလဲဆိုရင်3ချက်ရှိတကူကကျတော့ဘာဖြစ်မလဲဆိုလို့ရှိရင် stronger magnet အားပြင်းနဲ့တန်လိုက်ကိုသုံးတယ်ဒုတိယတစ်ချက်ကကျတော့ဘာလဲဆိုလို့ရှိရင် current i ကို increase လုပ်ပေးcurrent increase ဖြစ်ဒါဆိုလို့ရှိရင်တတိယတစ်ချက်ကကြတော့ဘာလဲဆိုလို့ရှိရင် more than right coin ဘက်ကြီးဘာဖြစ်မလဲဆိုလို့ရှိရင်ညံ့များသုံးဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆရာတို့ကအခုကကြတော့ coin ဘက်ကြီးက3ဘက်တောင်ဖြစ်သွားပြီခုနကတပတ်အခုက3ဘက်ဆိုလို့ရှိရင်ချိန်သေးတာကဘာဖြစ်သွားပြီလဲဆိုလို့ရှိရင် coin ဘက်ကြီးပို့ပြီးတော့များသွားတဲ့အတွက်ကြောင့်သူ့ရဲ့ turning effect ကလည်းပဲပို့ပြီးတော့များသွားမယ်လို့ပြောလို့ရတယ်ဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုဘယ်လိုဖြေမလဲဆိုလို့ရှိရင်เนาะ
the tanning effect. Ayo, tanning effect ha solusi is greater. Pobiwa miyawa ni me. Kena solusi not her cook. Attack quine is identical quine in one. Yome solusi no, aku dati ya tiji tabi do sanay kama solusi no. Seruwa di one quine de kube. No, quine ni de kube. Tepepepe pepe me soja wa zuwa. Tua bajang le solusi one and two ni yedu piyo thai. Tapi me, resistance is three times. Resistance penasa towa le sin. Tosa towa. Potential difference ha lebe atu dube. Nar pa jaro seruwa. Current level 2 by 2 by. Demarau siapa potensi different 2 leh tu tuah jauh lah. Panai 2 leh solusi 1 apa potensi different 2 leh. Tapi solusi aku tanya apa kau 1 apa tanya apa ni belum pilih solusi tuah kembali lagi naik sih kain. Tapi solusi siapa current kau matu naik no banyak leh solusi resistance tau tak pilih tuah. Solo resistance current ni inversely proportional. Biar mian cuaca. A cuaca lor resistance niam leh solusi current name current name is only tanning effect ka le ba phit daw ma le so lu shi ne daw me lo pyo lu ya da chaung mo sia ro to o blo phi me le so lu shi no the tanning effect tu ye le mu a cho tat yak chin ha so lu shi is less tani ya pyin ba phit daw ma so lu shi no ne daw me sia lu pyo lu ya da so lu shi no sia ro wa di pau sa ma so lu shi parama au so a ye a divide B sama. Anak B B solusi, laba B. Aku ajar orang seru, di mana mana di. Tapi apa yang jenah? AC modal wo, DC modal wo, nak khusus lo, mewah dah ni. Seru di mana tu ya barai, no tu ya barai. Di lo, aku piah dah lah seru. Voltage diagram, aku piah dah. Voltage diagram. Showing the output of the symbol alternating current generator at T0, T1, T2, T3. Dilo piah dah. Kita solusi seru apa? T0 oji mesuji. T0 di lega bayi le solusi tu axis of rotation di le maga cara seru axis ini. Wenyuishi, no? Wenyuishi. Ayo seru apa? Di kuai aku apa sih ni? Dilo cie, pausan di. Tapi apa yang piah mesuji? Vertical hit. Kita solusi. Di mana kah dah di vertical piah lu ya? Mesti pausan di bawah, no? Kehok, ada kuai hasilnya belum leh melayu suin tua. The kuai is rotating clockwise. Nai leda ada leh leh time tua leh me, no? Nai leda ada leh leh time leh. Tahu solusi siapa? Tuh di nai leda ada leh leh time leh me solusi. Number one ajaro draw an end view of a position of the plane of a kuai at t equal to one. T equal to 1 sama, no? T 1 sama. Belum pengundian pihak dalam le solusi. Seru apa dia orang ni kan? Nai leter mana? Belum lema le solusi. Atau leh le pengundian nai ni leh. Tapi solusi C ni dah kan? Bapak le solusi. B di horizontal line dan pihak. Belum pengundian mula pihak dalam. Kehab ini. Tapi solusi seru apa tu? Di mana? Belum swim le solo. Horizontal line dan ini swim. Hello, horizontal line dan isu yang solusi ni, di mana bahagian dua bilai solusi, B bilai dua bilai, di mana jalur A bilai dua bilai, di leh jalur seru, axis of rotation seru tahu lu ya. Ada B dua ya. Ada B dua bilai solusi seru, nauter kuat. Nauter kuat jalur seru, palam le seru. Di mana tu leh A B solusi seru di bawah B dua. Nauter kuat jalur seru, draw an M Q of a position of the plane of a coin. At T equal to 2 T2 mac. Kita solusi ni siapa? T2 mac yang bi solusi ni belum pihak tu ambil. T2 mac yang bi solusi siapa? T2 di mana ni je solusi ni? T0 ni tu ambil ni je. One complete pihak tu ada tu jauh. No? One complete pihak tu ada tu jauh. Di cari cipah mac. Nenek ni show tu ambil solusi. Di mana ni belok sama? One complete yang bi solusi. Mula bukan ni, lain macam ni. Kalau saya mula pun dengan dah ini pihak dah lesu ni, dia mana marong aja lo? Dia apa yau wabi? Dia apa yau wabi? Dia mana leja leja lo? Belum biar milo pihak, no? Belum biar milo pihak lesu lu sih, siapa?
တို့ရဲ့ဒီမှာဆိုရင်ဒီဘာက A ရသွားပြီဒီမှာက B ရသွားပြီဒါဆိုရင်ဒီမှာဆိုလို့ရှိရင်ခုနကပုံမှန်တွင်မြင်အတိုင်း A ရအပေါ်ကိုရောက်ပြီးတော့ B ရအောက်ကိုပြန်ပြီးတော့ရောက်မျိုးလေးတဆင့်တဆင့်တဆင့်မြင်စဉ်းစားပေါ်ရတယ်ဒါကြောင့်မလို့ဆရာတို့ဒီမှာလည်းပဲ T2 မှာကြတော့ပုံကမှားတတ်တာကဘာနဲ့မှားတတ်လဲဆိုရင်အပေါ်မှာ B ထားပြီးတော့အောက်မှာ A ထားတဲ့ပုံနဲ့မှားတတ်ပါတယ်တကယ်တမ်းမဟုတ်ပါဘူး T0 ကအတိုင်းပြန်ဖြစ်မှာဖြစ်တဲ့အတွက်ကြောင့်ဆရာတို့အရင်ဆွဲခဲ့တဲ့သူပြထားတဲ့ပုံအတိုင်းလေးဆရာတို့ပြန်ပြီးတော့သူ့ကိုထုတ်ပါမယ်ဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုဘာလာမလဲဆိုတော့ဒီမှာကတုတ်ချောင်းလေးဆွဲလိုက်မယ်အဲ့တော့အပေါ်မှာက A အောက်မှာကကျတော့ B ဒီမှာကျတော့ axis of rotation ဒီလိုဖြစ်သွားအဲ့ဒါ B ဆိုလို့ရှိရင်နောက်ဆုံးတစ်ခုကကျတော့ဆရာတို့က T3 အဆင့်မှာဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့သူကပုံထွက်ဆွဲခိုင်းတယ်ဒါဆိုရင်ဆရာတို့ဒီမှာစပြီးတော့ခံမှန်းပြီးတော့အပေါ်မှာဆိုလို့ရှိရင် B A အဲ့ဒါ B ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် B A ဒါဆိုလို့ရှိရင်ဒီအမှတ်မှာဆိုလို့ရှိရင်ဘယ်လိုလာမလဲဆိုတော့ AB AB ပေါ့ A B ဒါဆိုလို့ရှိရင်ဆရာတို့ကအရှိမဆွဲခဲ့တယ်ဘယ်ပုံနဲ့သွားတူနေလဲဆိုလို့ရှိရင်ပုံနဲ့တော့မတူဘူးပေါ့နော်ဆရာတို့ဘာကြောင့်လဲဆိုရင်ဒီမှာပဲဆွဲထားတာဆိုတော့အဲ့တော့သူ့ဆရာတို့အစ်စ်ပြန်ပြီးတော့ဆွဲမယ်အဲ့တော့ဒီမှာက A ဒီမှာက B ဒီလေမှာကကြတော့ဆရာတို့ axis of rotation ဆိုပြီးတော့လာတယ်အဲ့တော့တက်ချောင်းဆွဲတိုင်းသူကတမတ်တမတ်စီပေးသွားတယ်စွစုပေါင်းဆရာတို့ဘယ်နှမတ်ရှိလဲဆိုလို့ရှိရင်ဒီပုံစံအားလုံးပေါ်မှာခုနှစ်မှတ်ရှိတယ်လို့ပြောလို့ရပါတယ်အဲ့တော့ဒီဟာကတော့တစ်ခါမှမမေ့ဘူးတာဖြစ်တဲ့အတွက်ကြောင့်သင်ချာလေးကိုယ့်အကူပြန်ပြီးတော့လေ့ကျင့်ထားဖို့အတွက်ညွှန်ပါလိမ့်မယ်အဲ့တော့ zero question number 9 ဒီဘာနဲ့သက်ဆိုင်တာလဲဆိုလို့ရှိရင်တော့ radio activity နဲ့သက်ဆိုင်တဲ့ question လေးပဲဖြစ်ပါတယ် for each applications of radio active ion ဆိုတော့ state and explain လာပါပြီသူက state တစ်ချက် explain တစ်ချက်မေးထားတယ် which types of radio active emission is suitable and suggests an appropriate half life for the isotope ဆိုလို့ကျွန်တော်ဘာလဲဆိုလို့ရှိရင်အခုဆရာတို့ကမေးလာတာဒီပထမဆုံးတစ်ချက်ကကျတော့ types of radio active emission Radio edit emission ဒီ3မျိုးပဲရှိပါတယ် air for b dot gamma air for particle b dot particle gamma ray အစရှိပြီဒီ3ခုတွေကတစ်ခုပဲဆရာတို့ဖြည့်ခွင့်ရှိပါတယ်ဒါအပြင်အခုဆရာတို့သုံးမဲ့ types of radio edit emission မှာသူတို့ ਨੇ သက်ဆိုင်တဲ့ဒီ isotope လေးတွေရဲ့ half life term ကိုရှိပါတယ်အဲ့ဒီ half life term ကို appropriate ဆိုတော့သင့်တော်တဲ့ဟာလေးပဲဖြည့်ပေးရပါလိမ့်မယ်ယုတ်တိတအောင်ဖြည့်ရမယ်လို့ပြောလို့ရပါတယ် logic ကြကြဖြည့်ရမယ်လို့ပြောလို့ရပါတယ်ဒါဆိုရင်ဆရာတို့ question number 1မှာကကျတော့ household smoke အလန်းလို့သုံးထားတယ်ဆရာတို့အိမ်သုံးဒီမီးခွန်းဝေ့အလန်းဆိုတာဒီတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့ဆရာတို့ကဒီမီးဖို့ကြောင့်နေမှာအများဆုံးသုံးရတယ်ဒါမှမဟုတ်လို့ရှိရင်တကယ်အဆောက်အအုံကြီးမှာဆိုလို့ရှိရင်တခန်းလုံးဆရာတို့သုံးတာမျိုးတွေရှိပါတယ်ဆိုလို့ကျွန်တော်ကဘာလဲဆိုလို့ရှိရင်တော့ဆရာတို့ကဒီ smoke အလန်းမှာအဓိကအသုံးပြုတဲ့ emission ဒီဘာလို့ပြောလို့ရလဲဆိုလို့ရှိရင်တော့ air for လို့ပြောလို့ရပါတယ်တနည်းအားဖြင့် air for particle radiation ဟောတာလည်းအဓိကအားဖြင့်အသုံးပြုပါတယ်ဟုတ်ပြီ alpha 3နေတိသွားပြီဘာလို့ alpha 3တာလဲမေးပြီဘာကြောင့် alpha 3တာလဲဆိုလို့ရှိရင် alpha beta gamma မှာဆိုလို့ရှိရင် alpha ဒီ highly ionizing တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့ ion ဖြစ်စေတဲ့ဓာတ်အမြင့်ဆုံးလို့ပြောလို့ရတယ်ဒီတော့ပြောရမယ်ဆိုလို့ရှိရင်ဒီ alpha particle လေးတွေอ่ะဆိုလို့ရှိရင် air molecule တွေနဲ့ထိတွေ့တဲ့အခါမျိုးမှာဆိုလို့ရှိရင် ionize ဖြစ်စေတယ်လို့ဆရာတို့အရှိမသင်ခဲ့ဘူးပါတယ်ဒါကြောင့်မို့ဆရာတို့က alpha particle မှာဆိုလို့ရှိရင်အဲ့တော့ air for particle လေးတွေအရဆိုလို့ရှိရင်ဒီအားဖြင့် have highly ionizing တော့ highly ionizing effect အတူတူရေးပါမယ်ဒါမှမဟုတ်လို့ရှိရင်လည်းပဲဆရာတို့ air for beta gamma မှာဆိုလို့ရှိရင် air for ဒီဒီနေ့အားဖြင့် low penetrating power penetrating power အရင်နေတဲ့အတွက်ကြောင့်လို့ပြောလို့ရတယ်ဒါဆိုရင်သူ့ရဲ့ half life ကဘယ်လောက်လဲဆရာတို့စဉ်းစားရမယ် half life ဒီအနည်းဆုံးဆရာတို့ကဘယ်ကနေစတော့ရလဲဆိုလို့ရှိရင်10ကနေစပြီးတော့တက်10ကနေပြီးတော့နှစ်ကိုဆရာတို့က3000လောက်အထိရှိကောင်းရှိနိုင်နေတယ်ဒါပေမဲ့ဆရာတို့ကအခုကအိမ်သုံးဖြစ်တဲ့အတွက်ကြောင့်10နှစ်ကနေပြီးတော့နှစ်900ကြာကြိုက်တဲ့ဟာကိုရေးလို့ရပါတယ်ပေါ့နော်အဲ့ဒီတော့ဆရာတို့ကသူ့ကိုဒီဟာဒီအစဉ်ပြေတဲ့ဂိမ်းကနေအရာဖြေမယ်ဆိုလို့ရှိရင် 200 years ဆိုပြီးတော့ဆရာတို့ဖြေလိုက်ပါလိမ့်မယ်သူရဲ့ half life ကပြီးပြီဒါပဲတစ်ခုပြီးသွားပြီအဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဆရာတို့နောက်ထပ်တစ်ခုကကျတော့ဘာလာမလဲဆိုလို့ရှိရင်နောက်ထပ်တစ်ခုဒီ measuring the thickness of aluminum strip
produce in a factory လို့ပြောထားတယ်ဆရာတို့စက်ရုံတွေမှာဆိုလို့ရှိရင် aluminum တွေရဲ့အထူပါထိညွတ်မှုကိုတိုင်းတာဒါဆိုလို့ရှိရင်ဆရာတို့ thickness monitoring system မှာဆရာတို့သင်ခဲ့ဘူးပါတယ်ဝိထုတွေရဲ့အထူပါကိုထိညှိမယ်တနည်းအားဖြင့် aluminum ပြားရဲ့အထူပါကိုထိညှိမယ်ဆိုလို့ရှိရင်ဆရာတို့ဘာကိုသုံးရလဲဆိုလို့ရှိရင်တော့ beta particle ကိုအသုံးပြုရပါတယ်တနည်းအားဖြင့် beta particle radiation ကိုဒါလည်းအသုံးပြုပါတယ် alpha particle သုံးလို့ရလားဆိုလို့ရှိရင်တော့မရပါဘူးဘာလို့ alpha particle မရတာလဲဆိုလို့ရှိရင် alpha particle ဒီ aluminum ပြားမပြောပါနဲ့ thick sheet of paper ဆရာဟုတ်ဘယ်လိုပြောမလဲဆာရွက်တရွက်နဲ့ကာလို့ရှင်တော့မှသူဒီပောက်သွားနိုင်ခြင်းမရှိသူတော့မဟုတ် skin အရေပြားကိုလည်းပဲသူဒီပောက်နိုင်ခြင်းမရှိတဲ့အတွက်ကြောင့်ဒီအလူမီနီယံပြားကိုတော့ဘလို့မှမဖြစ်နိုင်ပါဘူးဒါဆိုရင်ဂမ်မာကြတော့ရောဂမ်မာကြတော့သူဟာဆိုလို့ရှိရင်အလူမီနီယံကို penetrate လုပ်သွားပါလိမ့်မယ်ထိုးပေါက်သွားလိမ့်မယ်ဒီလိုသာထိုးပေါက်သွားမယ်ဆိုလို့ရှိရင်တော့ဒီအလူမီနီယံပြားရဲ့ thick နဲ့အထူပါးကိုထိန်းညှိပေးလို့ရမှာမဟုတ်ပါဘူးပေါ့နော်ဒါကြောင့်လို့ဆရာတို့ဘီတာကိုသာနေအဓိကအသုံးပြုပါတယ်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ဆရာတို့ကဒီ aluminum ရဲ့အထုပေါ်မှာမူတည်ပြီးတော့ဒီ beta particle လေးတွေရဲ့ absorption လို့ခေါ်တဲ့စုပ်ယူမှုကလိုက်ပြီးတော့ပြောင်းလဲနိုင်ခြင်းရှိပါတယ်။ဒါကြောင့်မလို့ဆရာတို့ကသူ့ကိုဘယ်လိုရေးမလဲဆိုလို့ရှိရင် the absorption အဲ့တော့ absorption စုပ်ယူခြင်းဟာဆိုလို့ရှိရင်တနည်းအားဖြင့် depend on thickness of aluminum အဲ့တော့ပြောမယ်ဆိုလို့ရှိရင် thickness ofaluminum အဲ့တော့အထူပါထိညွတ်မှုနဲ့မဖြစ်နေလဲဆိုလို့ရှိရင်ဆက်ဆက်မှုရှိနေပါတယ်ဒါဆိုရင်သူရဲ့ half life ကရောဘယ်လောက်လဲဆိုလို့ရှိရင် half life ဒီအဆင်ပြေလို့ရေးလို့ရပါတယ်ဘီတာမှာလည်းပဲဒါကြောင့်မလို့ဆရာကအပေါ်အခါနဲ့မတူအောင်လို့ဆရာ300လို့ရေးလိုက်ပါမယ်300 year ဆိုပြီးတော့ရေးလိုက်ပါကဲဒါဆိုလို့ရှိရင်ဆရာတို့ question number 9a ရဲ့1 2ပြီးသွားပါပြီဒါဆိုလို့ရှိရင်ဆရာတို့ဘာလာပြီလဲဆိုလို့ရှိရင် question number b ကိုရောက်ရှိလို့လာပါပြီ question number b ဘာကကြောက်တော့ဆရာတို့ကိုဘာမေးထားလဲဆိုလို့ရှိရင် left 208เนาะ left 208ဟာဆိုလို့ရှိရင် highest nuclear number of stable isotope of lead ဆရာတို့ lead မှာလည်းပဲသူ့မှာ isotope လေးတွေရှိပါတယ်ဒီမှာကြောက်တော့ left 208ပေးထားတယ်နောက်ခါကြောက်တော့ left 214ဆိုပြီးတော့ပေးထားတယ် left 208နဲ့ left 214မှာက left 214ဒီတဲ့ဘာဖြစ်လို့သူက radioactive ဖြစ်ရတာလဲဆိုတော့မေးတယ်အဲ့တော့ isotope ဖြစ်ရတဲ့အဓိကတရားခန့်အကြောင်းရင်းဒီဘာဖြစ်လို့လဲဆိုရင် neutron ရေအတွက်များတဲ့အတွက်ကြောင့် neutron ရေအတွက်များမယ်ဆိုရင် radioactive ကပို့ပြီးတော့ဖြစ်လာလိမ့်မယ်ဒါကြောင့်မလို့ဆရာတို့ကသူ့ကိုဘယ်လိုပြောမလဲဆိုလို့ရှိရင် lead 214အဲ့တော့ lead 214ဟာဆိုလို့ရှိရင် has too many neutronneutron အရေးအတွက်ဘာဖြစ်လဲဆိုလို့ရှင်ပို့ပြီးတော့များတယ်ဒါအပြင်ဆရာတို့ကဘာတွေပါဖြစ်နိုင်ပြီလဲနှစ်မှတ်ပြောထားတယ်နော်နှစ်မှတ်ပြောထားတယ်အဲ့တော့နှစ်မှတ်ပြောထားတဲ့အတွက်ကြောင့်ဆရာတို့ကသူ့ဟာထပ်ပြီးတော့ပြောမယ်ဆိုလို့ရှိရင် decays decay reduce ပေါ့နော်အဲ့တော့ပြောမယ်ဆိုလို့ရှိရင် decay reduce number of neutronဒီလိုမျိုးဆရာတို့ရေးပေးပါတယ်အဲ့ဒါလည်းပြီးလဲပြီးတော့ဆရာတို့ background radiation ရဲ့ different sources တဲ့ဒါတွေကဘာတွေလဲဆိုလို့ရှိရင်ဆရာတို့ကချိန်နေတာကအစားအစာကနေပြီးတော့လဲထွက်နိုင်နေဒါမှမဟုတ်လို့ရှိရင်ဆရာတို့ကဒီကမ္ဘာရဲ့လေထုလွှာပြင်ပမှာရှိနေတဲ့ cosmic ray တွေကနေပြီးတော့လဲလာနိုင်နေဒါမှမဟုတ်လို့ရှိရင်လေထဲမှာလည်းရှိတယ်ဒါမှမဟုတ်လို့ရှိရင်မြေကြီးထဲမှာလည်းရှိတယ်နော်ကြောက်ဆောင်ကြောက်ခဲကြောက်သားတွေမှာလည်းရှိတယ်ဒီလိုမျိုးရေးလို့ရပါတယ်ဒါဆိုလို့ရှိရင်တော့ဆရာတို့ဘာပြီးသွားပြီလဲဆိုလို့ရှိရင်radio activity နဲ့သက်ဆိုင်တဲ့ question number 9လေးကပြီးဆုံးသွားပါပြီ zero question number 10နောက်ဆုံးမိကုန်းလို့ပြောလို့ရတော့ဗောနော်တွတ်ဒီမှာပြောထားတာကဘာလဲဆိုလို့ရှိရင် state where is represent in space physics အဲ့တော့ space physics မှာဆိုလို့ရှိရင်ね h not ဆိုတဲ့စေမဲကဘာကိုကိုစားပြုတယ်လဲဆိုတာကိုဖော်ပြပါ h not ဆိုတာဒီဘာကိုကိုစားပြုတာလဲဆိုလို့ရှိရင် hubble constant ကိုကိုစားပြုပါတယ်ဒါကြောင့်မို့ဆရာတို့ရေးလိုက်ရုံဟာပဲ constant ဒါပြီးသွားရင်အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဆရာတို့နောက်ထပ်တစ်ခုကကျတော့ဘာလာမင်းဆိုရင် write down the equation equation ရေးခိုင်းတယ်ဘာရဲ့ equation လဲဆိုလို့ရှိရင်တော့ that define h not in terms of the speed speed ရဲ့နောက်ထပ်ကျတော့ for galaxy is moving away from the earth နောက်ထပ်ကျတော့ is distant from the earthဒါကလွယ်ပါတယ်ဆရာတို့သိထားမယ်ဆိုရင်ပေါ့နော် h not ရဲ့ formula h not equal to v by d
v equal to h not d ပေါ့နော်ဒါပေမဲ့ဆရာတို့ကဒီမှာ h not ဆက်ပြီးရေးချင်တာဖြစ်တယ်ပြီးတော့ h not equal to v by d ဆိုပြီးရေးလိုက်ဒါဆိုရင် h not ရဲ့ unit ကဘာလဲဆိုတော့ထပ်ပြီးတော့မေးထားတယ်အဲ့တော့ဘာလဲဆိုတော့မေးထားတော့ formula လုံးဝမသိတဲ့အကြောင်းသားဆိုဘယ်လိုစဉ်းစားမလဲစဉ်းစားတဲ့နည်းရှိတယ် v by d ဆိုရင် v ရဲ့ unit ကမီတာပါဆက်ကဒီရဲ့ unit ကမီတာဒါဆိုရင်မီတာနဲ့မီတာနဲ့ကြည်သွားတော့ဘာပဲကြံလဲဆိုပါဆက်ပြန်နေကြံဒါကြောင့်မလို့ဆရာတို့ကသူ့ကိုဒီလိုပါဆက်ကံလို့ရေးလို့ရပါတယ်အဲ့တော့မှမရှင်းဆိုလို့ရှိရင်လည်းဘေးကစာနဲ့ပါထည့်ရေးပြလိုက်ပါဆက်ကံဆိုပြီးတော့ရေးပြလိုက်ကဲအဲ့ဒါလည်းပြီးလဲပြီးတော့ဆရာတို့ဒီမှာတခါမှမတွက်ဘူးတဲ့ပုံစံလေးတစ်ပုဒ်လာပါဘူးသင်ယုံးမှာတော့ဆရာတို့တွက်ဘူးတဲ့ first paper မှာတခါမှမတွက်ဘူးပါဘူးအခုလာပြီပေါ့နော်အဲ့တော့ကဘာလဲဆိုလို့ရှိရင် using the value of h not h not ရဲ့တန်ဖိုးကိုယူပြီးတော့ estimate the age of the universe in second စကြာဝဠာကြီးရဲ့တက်တန်းကိုဆရာတို့က second နဲ့တကွာပြန်ပြီးတော့ဖော်ပြပါတယ်ဒါဆိုရင်ဆရာတို့မှာ formula တစ်ခုရှိတယ်ကွာအဲ့တော့ကဘာလဲဆိုလို့ရှိရင် age of universe စကြာဝဠာကြီးရဲ့တက်တန်းကြီးဘာနဲ့ညီလဲဆိုလို့ရှိရင် 1 by h not နဲ့ညီရပါတယ်ဒါကြောင့်မလို့ဆရာတို့က1 divided by h နော်ဗမာလေးဆရာကြီးဆိုရင်အပေါ်မှာရှိ 2.2 times 10 to the power minus 80 10 power minus 80အပေါ်ရောက်မယ်ဆိုလို့ရှိရင်ဆရာတို့က plus 80ဖြစ်တယ်ဒါဆိုလို့ရှိရင်1 divided by 2.2 ရှင်းမယ်ဆိုလို့ရှိရင်ဆရာတို့ဘယ်လောက်ရမလဲဆိုရင် 0.45 ဆိုပြီးတော့ရမယ် 4.4545 ဆိုပြီးတော့နောက်ပါဆုံးအောင် into 10 to the power 80အဲ့တော့မှဆရာတို့ကဒသမတနေရာနောက်ဆုံးတော့ဘယ်လောက်ဖြစ်သွားမလဲဆိုရင်တန်းပါဝါဆန်ပြီးဆိုပြီးတော့ရအဲ့တော့မှဆရာတို့ second ဖတ်ဒါကြောင့်မလို့ 4.5 into 10 to the power 70 second ဆိုပြီးတော့ရဒါပြီးသွားရောအဲ့ဒါပြီးသွားပြီဆိုလို့ရှိရင်နောက်ဆုံးမေးခွန်းလေးနောက်ဆုံးမေးခွန်းလေးကကျတော့ဘာလာမလဲဆိုလို့ရှိရင် state 1 cosmic microwave background radiation လို့ခေါ်တဲ့ CMBR CMBR ကိုတဲ့ဘယ်အခြေအနေမျိုးဘယ်အခြေအနေမျိုးမှာမြင်တွေ့နိုင်လဲနောက်ပြီးတော့ဘယ်နေရာမှာ detect လုပ်နိုင်လဲပြီးတနည်းအားဖြင့် cosmic microwave background radiation လို့ခေါ်တဲ့ CMBR ကဘာရဲ့တက်တည်လဲဆိုလို့ရှိရင် big bang theory ရဲ့တက်တည်ကိုပြောလို့ရတယ်အဲ့တော့ big bang စတင်ပြီးတော့ဖြစ်ပွားပြီးကဏ္ဍဥစဉ်ကာဏတွေဟာ CMBR ဆိုတာကဖြစ်တည်ခဲ့ပါတယ်ဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုဘယ်လိုရေးမလဲဆိုလို့ရှိရင် CMBR ပေါ့နော်အဲ့တော့ပြောမယ်ဆိုလို့ရှိရင်ဆရာအထုပ်ောက်ပဲရေးလိုက်ပါတယ် CMBR ဆိုလို့ရှိရင် was form ဖြစ်တည်ခဲ့ပါတယ်ဘလို့အခြေအနေမျိုးမှာဖြစ်တည်ခဲ့တယ်လဲဆိုလို့ရှိရင် Big Bang ကဏ္ဍဦးစဖြစ်ခဲ့ရဆိုတော့အရင်တိုးတောင်းလို့တဲ့အတွက်ကြောင့် shortly after the universe was formed တော့မဟုတ်ဆရာတို့က after the Big Bang စကြာဝဠာကြီးစတင်ပြီးဖြစ်ပွားပြီးသောမဟုတ် big bang ဖြစ်ပွားပြီးတဲ့ဟိုက CMBR ဆိုတာတရှိခဲ့ပါတယ်။ဒါဆိုရင်ကျွန်တော်တို့ကဘယ်နေရာမှာ detect လုပ်နိုင်လဲဆိုရင်စကြာဝဠာရဲ့နေရာတိုင်းမှာ detect လုပ်နိုင်ပါတယ်။ဒါကြောင့်မလို့ဆရာတို့ကသူ့ကို we can detect ကျွန်တော်တို့ကသူ့ကို detect လုပ်နိုင်ပါတယ်။ all points သောမဟုတ် all place ရပါတယ်။ဒါမှတော့ဆရာအရင်တိကျတဲ့အတွက်ကြောင့် point ကိုသုံးလိုက်ပါတယ်။in speed အာကာသရဲ့နေရာအိမ်မှာတည်ရှိပါတယ်လို့ပြောလို့ရတယ်ဒါဆိုလို့ရှိရင်တော့ဆရာတို့ဒီ question လေး astrophysics ရဲ့ခုနမှတ်တမ်းမေးခွန်းလေးကဒီမှာနေပြီးဆုံးသွားတယ်လို့ပြောလို့ရပါတယ်